မြတ်ဆုံးယုံကြည်ရှိကိုယုံဖြစ်သည့်ယရဏတေယဗနာမကုသိုလ်ကံစေရဏတရဏဂုံသုံးစုံတွင်တကားငင်္ဂါငါတန်နှင့်ပြည့်စုံသောသီလတော်မြတ်တို့ကိုခံယူခြင်းသုံးဆောင်တည်ရသောသီလမယကုသိုလ်ကံစေရဏဘုရားမုံစံပရစေရဏသုံးရပြတ်ထန်းလျက်နိဗ္ဗာန်ဤမင်္ဂလူရန်ကြရသောဒါနမယကုသိုလ်ကံစေရဏတို့အားဖြင့်မြတ်ဗုဒ္ဓ၏သန္တာတော်၏ရှိတည်တွင်ပြန်ပွားပါစေ။ကျွန်းကရည်ရွယ်ထားယူတရားအလိုပေးလိုရတဲ့ဓမ္မဒါနကုသိုလ်ကံစေရဏတရားအလိုပေးလိုရ၏ဒါနဝေတရားတော်များကိုယူသည်စွာနာကြားရသည့်ဓမ္မသဝနကုသိုလ်ကံစေရဏတရားတော်လာသည့်တန့်ကျင်ဉာဏ်ကြိုကိုပွားများတော်ရသောဘာဝနာမယကုသိုလ်ကံစေရဏသည်သည်တို့ကြောင့်ယခုပါဇဂဝါ၌ပင်လည်းနေတတ်ဗေဒံယမကသိင်းကြောင်းကြငြိမ်းကြကုန်သည်သာဖြစ်၍ဤကဒုက္ခသစ္စာဤကသမုဒယသစ္စာဤကနိရောဓသစ္စာဤကမဂ္ဂသစ္စာဟု၍သစ္စာလေးယတရားမြတ်တို့ကိုတိဘေဆိုင်ပွားလေးပါးကိစ္စတပြိုင်နက်ရကြကုန်သည်သာဖြစ်၍မအိုယံမနာယမတေယအစေနိဗ္ဗာန်နှင့်ကိုရနိုင်ရောက်နိုင်ကြသည်ဖြစ်စေ so. ယမံဝရမိတံဝရိထအာမဘာတရဏဂဏံပရိပုံနပမဒေနတံပါရိထာသာသနာရနေ့2561ကောဇသဂရ1389ခုနှစ်တကူလပြည့်စုံ3ရက်ဧပြီလ3ရက်2018အင်္ဂါနေ့ညချမ်းချင်းခါဝဲရှောင်းတိုင်းဒေသကြီးမြောက်ကလပါမြို့နယ်ညရက်ကွက်ဘုံမ19လမ်းအနန္တနန္ဒ၅ပါးဥဒိဋ္ဌာလို့ကွယ်လွန်မှုဖြစ်တဲ့ဘောပွားမိဘညီကုံမုံနှမအာရည်စူး၍ဓမ္မဒါနလှုပ်ရှင်ဖြစ်ကုံမုံနိုင်မင်္ဂေတာမောင်စောမင်းတက်သမီးမကေးစံတောင်းမိသားစုများနဲ့တရားလိုလားမျိုးကောင်းသားမျိုးကောင်းသမီးတို့စုပေါင်းချင်ပါအပ်တဲ့ဓမ္မသမင်းတို့တရားနာယူရန်ချောက်ရကြတဲ့တရားနာပိသက်အလုံးချမ်းကိုစိတ်နှဖျင်းချမ်းမှချမ်းသာစွာဖြင့်တရားနာနိုင်ကြပါစေ။တရားလိုပေးတယ်ဆိုတော့ဓမ္မဒါနပြုမြတ်စွာဘုရားရှင်ရဲ့တရားဒေသနာတစ်ခုအချက်လေး17ချက်ရှိပါတယ်။
ဧကဒသယိဘိကဝေအင်္ဂိသမဏကတော။ဟောတာကတော့နွားကြောင်းသားလို့အဓိပ္ပာယ်ရတယ်။ခောဆိုတာနွား။ပါဠိဆိုတာကျောင်းတာ။နွားကြောင်းသားကိုဟောလို့ခောပါဠိကသုတ်တံလို့နွားကြောင်းသားနှစ်ဥပမာတူညီစွာပေးလို့ခောပါဠိကသုတ်တံလို့ဒီလိုပဲမှတ်လိုက်ပေါ့အဲ့တော့နွားကြောင်းသားသုတ်တံဒီပင်ကတော့ဒီချက်နဲ့ဆက်တဲ့ချက်နဲ့ပြည့်စုံသမီးစီတို့ရဲ့ကိုယ်ပဲရှိကနေတဲ့ဘုရားမြတ်စွာဘုရားသာသနာတော်ကြီးရှိပင်ပြန်ပွားတိုးတက်ခြင်းဆိုသာသနာတိုးတက်ရည်တရား၁၁ပါးမှတ်ခဲ့နော်ဘာလို့လဲသာသနာတိုးတက်ရှိပင်မှုတရား၁၁ပါးဤမိခောဘိကဝေဧကတတိသမိသမဏကတော်အခုပြောမယ်တစ်ဆက်တစ်ချက်သောအင်္ဂါလက္ခဏာတို့နဲ့ပြည့်စုံသောဘိကဝေရဲ့တော်တော်သည်ဘိကုဆိုတဲ့အတိုင်းမတရားမောင်းနိုင်လို့မငယ်လို့လည်းရနိုင်တယ်လူပဲဘိက္ခုဆိုဒီမှာတရားကျင့်သုံးတဲ့ပုဂ္ဂိုလ်ဘိက္ခုလို့ဒီလိုသုံးတယ်။ကရုံတုံးလာပြီးတော့သင်္ခေဝထားတဲ့ဥစ္စာကိုလည်းဘိက္ခုလို့ဒါဝိနည်းဘိက္ခဝေလို့မြတ်စွာဘုရားကခေါ်တော်မူလိုက်ရဲ့ပိဋက၄မျိုးရှိပါလေဘိက္ခုဘိက္ခုနီဥပဒကဥပတိကပိဋက၄မျိုးပြန်ပြောမယ်ဘိက္ခုရဲ့ဘိက္ခုနီရဲ့ယဟန်ယောက်ျားယဟန်မျိုးသမီးလူတကာလူမျိုးသမီးလို့ပိဿ၄ခုပိဿ၄မျိုးအဲဒီပိဿ၄မျိုးထဲမှာမြတ်စွာဘုရားနဲ့နိနိကကလူတွေဆိုတော့ယောဂီတို့ကဆရာတို့တရားဝေးပြန်သွန်းကိုယ့်အိမ်ကိုကျန်းနေတာမြတ်စွာဘုရားခက်ကလည်းကြောင်းလာအိတ်တယ်ဆိုတော့သူကခက်ရှားရှားကြီးဆရာမြတ်စွာဘုရားနဲ့လက်ဘောတရီအမြဲတမ်းနေနေတာယဟန်တို့ဆောင်ဘိက္ခုယဟန်တို့လို့ရေပုံရဖြင့်မှတ်ပါဘာလို့မြတ်စွာဘုရားကဘိက္ခုဘိက္ခုပြောရဲဆိုရင်သာသနာတော်မှာမြတ်စွာဘုရားနဲ့နေနေကကနေထိုင်တဲ့သရဉ်သောလက်ပွန်းတတိရှိတာဘိက္ခုတွေဖြစ်ခြင်းကြောင့်ဘိက္ခုဝေလို့ဒါလို့သုံးပါတရားနာယူတဲ့ပုဂ္ဂိုလ်တွေမြတ်စွာဘုရားရှင်အဋ္ဌဓမ္မကိုယုံကြည်ဘုရားတရားကြည်ညိုရင်အဲ့ဒါဘိက္ခုယူအကုန်လုံးဘိက္ခုလို့ခေါ်ပါတယ်ဒါကြောင့်မလို့ပိဇဝဂီ၅ဦးဒီမြတ်စွာဘုရားရဲ့သာသနာမှာဘုံကြီးယံမဖြစ်သေးခင်တည်းကဒွေမီဘိက္ခဝေလို့မြတ်စွာဘုရားခေါ်လိုက်တယ်။အဲဒါတန်တရဘယံဧကတိတိဘိက္ခုတန်တရကိုဘေးလို့ရှုပြီဆိုရင်ပစိုးပဲဘုဘွေသမိန်မဲဘုဘွေဘိက္ခုအကျွန်ုပ်တို့ဓမ္မစီတို့လို့ဆရာတော်ဘုရားတွေကတော့ဝိနည်းဘိက္ခုဝိနည်းသိက္ခာဘုရားကိုကြော်လွှားတာရင်မရှိဘဲနဲ့တိမ်ထဲမှာသံဃာရရှင်သမြတ်ဒီနဲ့ကမောဇာနဲ့သံဃာကသုဏတုံိဘန်းနဲ့သံဃောဆိုပြီးညတ္တိစရုဒ္ဓကမ္မဝါစာဖြင့်ညတ္တိကျင်းကမောဇာ၃ကျင်းရွတ်ဆိုပြီးတော့သိခာတင်လိုက်တဲ့ဘိက္ခုဝိနည်းဝိနည်းယဟန်သုတ်တံယဟန်အဘိဓမ္မာယဟန်လို့ယဟန်တော်၃မျိုးမှတ်ဖို့အရဟရဘိက္ခုဆိုတော့မှာရေပုံရပြင်တော့အများဆုံးကတော့ယဟန်တော်ပေါ့သို့သောလူသားများလည်းပါတယ်လို့ဒီလိုလေးမှတ်ဘိက္ခုယဟန်တော်များဟုချက်သားတို့ဘိက္ခဝေပိဋက၄ပါးလို့ပြုစုဆွေးနွေးသူပြေးတယ်ဧကတံသာယိဓမ္မိ၁၁ပါးသောတရားတို့နဲ့သမဏကတော်ပြည့်စုံသောဘိက္ခုယဟန်တော်သည်ဤမှသမိန်ဓမ္မဝိနည်းဤဓမ္မဝိနည်းသာသနာတော်၌ဩဒိန်ဝိရုံလံဝိပုံလံအဘစိတုံជីវာတုတ်တဲ့စီရင်ခြင်းကပဘောထိုက်ပါ၏ထက်တယ်သာသနာစီရင်ပြန်ပွားအောင်လုပ်နိုင်တဲ့ပုဂ္ဂိုလ်ဆွဲတဲ့ဆက်တစ်ချက်သိမခတ်ပါတရားမများကိုလွန်ချင်းယူလေးစားတဲ့ကိုမောင်ငယ်ကိုမောင်နိုင်မငယ်နော်တစ်ပါလေတဲ့ဥပမာစကားနဲ့မြတ်စွာဘုရားကဒေဝရှင်နဲ့ဣဒာယိလောကနဲ့ဂောပါလကောနွားကြောင်းသားတယောက်သည်ရူပင်ညူနွားရဲ့အရှင်းကိုသိရတယ်။
ပြီးပြီအဲ့တော့ကိုမောင်နိုင်မင်းငယ်မောင်နိုင်ကနွားကြောင်းပြီနွားကြောင်းပြီဆိုရင်အဲ့ဒီဘုံမှာစကူလန်းတဲ့လူတွေကသူ့ကိုနွားတွေအပ်ထားတယ်။ဓမီရှာရဲ့နွားကအနက်၅កောင်းအဖြူ၅កောင်းဒီနာကကပ္ပိယရဲ့နွားကအကြာအညိုဆိုတော့အဲ့ဒီနွားတွေအရှင်းရဲ့တန်တန်သူမှတ်ထားရမှာဒါသူပြန်ပေးရမှာလေဖန်ရှင်ကိုပြန်ဖို့မှားကုန်မှာဆိုလို့ဒါကြောင့်မလို့ဂောပါလလို့ခေါ်တဲ့နွားကြောင့်သားသည်နွားတွေရဲ့အရှင်းကိုရူပင်ယူဟုတ်တည်းအရှင်းကိုသိရမယ်တစ်ပါတယ်လေရှင်းသိရမယ်ဘယ်နွားကဘလို့ရောင်းအဲဘလို့ရန်နွားသူများဝင်စားလို့ရှိရင်မဆိုးဆိုဓမေစီရဲ့နွားအနက်နှစ်ကောင်ကသူများလေခဲတဲ့ဝင်စားရင်ဓမေစီအယောပေးရမှာလေအဲဒီမင်းလူသွားအယောတောင်းလို့မရဘူးသောအဖြူနဲ့အရှင်းကိုသိရမယ်မှတ်ခဲ့နော်လက္ခဏာကုသလောဘယ်နွားကဆိုးတယ်ဘယ်နွားတော့ ਨੇ လိမ့်ပါလေအဲ့ရဲ့ဒီကောင်းနေဒီနွားတွေလက္ခဏာဆွမ်းချင်မယ်ဟုတ်ကြလက္ခဏာကိုကျွမ်းကျင်တာသိရမယ်လက္ခဏာကုသလအရှင်းကိုသိရမယ်အမှန်သားနိုင်လိမ်မှာလက္ခဏာနဲ့လိမ်မှာနှစ်ခုရှိပါတယ်ဘယ်နှစ်ခုလဲတစ်ပါတယ်လေအရှင်းကိုသိရမယ်ရုပ်ကိုသိရမယ်လို့မှတ်လိုက်တစ်ပါတယ်လေရုပ်ကိုသိရမယ်နှစ်လက္ခဏာနဲ့လိမ်မှာရုပ်ကိုလည်းသိလက္ခဏာလည်းလိမ်မှာနှစ်ခုရှိသွားပြီအာသာရိကဟာရိတာရှင်းကောင်းနေမလာရအောင်ရင်ဥလာအဲ့တော့သိရအောင်ဝနံအနာမအနာမရင်မအောင်ရအောင်သိရမယ်နောက်တစ်ခုဒုမန်ကတ္တအခိုးလွတ်ပေးရမယ်ဘဝတွေကရှင်ကန့်ရင်ရင်ကောင်းနေရှင်နေကန့်ရင်အဲ့ဒီတော့နော်လို့မထွက်တော့ကောရသငါမျိုးနဲသွားတယ်။ဆောင်းဒုမန်ကတ္တမိဘူးတွေတို့လည်းနွားကြောင့်သာမိဘူးတွေပြီးသွားပြီ။တိတ်တန်ဇန္နာတိစိတ်ကံနွားတွေတောက်တဲ့ရေတောက်တဲ့စိတ်ကံကိုသိရမှတ်မိလား။အရှင်းကိုသိရမယ်။လက္ခဏာနဲ့လိမ်ပါမယ်။အာတာတိကံအေးယမကဝနံအနာဝစိတ်ထက်ပြီးအနာမတပြီးရှင်မဥ့ပါအာသာတိကရင်ဥ့ဆဖလိုင်းအက်စ်ပို့အဲ့ဒီရင်ဥ့ပါဒုက္ခအဘိဓမ္မာအစားတော့ပါဟုတ်ပြီနော်အဲ့ဒီရင်နေမဥ့အောင်အနာတွေမှာရင်မဝိုင်းအောင်ဒုမန်ကတ္တမိဖို့တွေတက်တယ်အဲ့တော့ရုပ်ကိုသိရမယ်လက္ခဏာနဲ့လိမ်ပါမယ်ရင်မဥ့စေရဘူးအနာကိုစိတ်ထက်ပြရမယ်မိဖို့လွှတ်ရမယ်စိတ်ကံကိုသိရမယ်လံခီကိုသိရမယ်ဝိထိန်ဇာနာတိလံခီကိုသိရမယ်ချက်စားတဲ့နေရာလိမ်ပါမယ်နှုတ်ညစ်လို့ရှိရင်ခြံထားကြီးတဲ့နွားကြီးတွေကိုတရုတ်တည်ထားမယ်၁၇ချက်ဘယ်နှချက်လဲ၁၇ချက်ရုပ်ကိုသိခြင်းလက္ခဏာနဲ့လိမ်ပါခြင်းယင်မဥအောင်လုပ်ပြခြင်းအနာကိုစိတ်ထက်ပြီးမိဖို့လို့ဘယ်နှခုရှင်၅ခုစိတ်ကံရေတော့မဲ့စိတ်ကံကိုသိရမယ်ရေတော့ပြီးမပြီးသိရမယ်လံခိယုသိရမယ်သူပြန်မဲ့လံသွားမဲ့လံခောဆရအဲ့ဒီနွားတွေဘာမှချက်စားရစေတော့ခောဆရကုသလနှုတ်ညစ်လို့ရှိရင်ခြံတာတို့သားကောင်းလေးတို့သားသမီးလေးတို့တောက်ဖို့ပြီးရင်ကြီးတဲ့နွားကြီးတွေကိုယူသည်လေးစားဆက်ဆံဘယ်နှချက်လဲ17ချက်အဲ့ဒီ17ချက်ရှိရင်သာသနာနွားကြောင်သားជីវတ်ထုတ်တတ်တယ်အဲ့ဒီတိုင်းပဲတဲ့ယဟန်ကလည်းထိုနည်း၎င်းပဲ17ချက်ရှိရင်တရားဓမ္မတွေသာသနာကြီးရှိပင်ပြန်ပွားမယ်တိကရဇဘိက္ခွေဘိက္ခုရူပင်ညုဟောတိဘိက္ခွေယံတော်များဥစ္စာတို့ကရဇဘယ်တို့လဲဘိက္ခုယံတော်ရာတိခုနနွားကြောင်သားယံဖြစ်သွား
但哪家那的有一路的住嘞？那你哪个见到你了呢？看到见到那住嘞？格天山北北国沿路庙街道路，格天山北头连北国沿路的把的路边有小狗弟弟和弟皮的哩，哪里呀？旁边吹卷吹的年月是个蓬的有个为美的丽的美丽的蝴蝶，不计不完是那石头个是刚刚立的，那进入吧，把它拉的哪里？马步一礼拜呢，有个对那是礼拜，哎呀，阿老对你多呗，不抽烟。阿婆提早发药，米一粒米，表姐，米好比阿老等于多呗。哎呀，有粒的石骨多的，干那的有呗，那是礼拜礼拜，那是十八岁。石头呢，马步的呢，不抽烟的龙子用的这样样的，阿婆的龙子用的这样样的，提早的骨子用的这样样的，发药的用的这样样的。不抽烟，都高龄人来的呢，都啊不抽烟，中年阿的呢，我阿的呢，都是都不阿的都。那看木的来的呢，哦这边，现在来的，现在阿都不抽烟这边，我还木了，也不来了，我高龄，他的都啊奶奶的，这边奶奶的，那里面是他妈不，没那路也不来了，朋友都免了，哦给咱了嘛，叔叔的包来的，看来过来的水里加一奥米白高木了，阿婆这里，他都啊没那的。一把来的不抽烟的，过年不拿的，这早的弄干的嘞。来敲多的没搞木，我说的话，哎，要一个过来，来的不要来的，来没别的物，那你来别的物了没着？今天两个人在那买买那个过来烧饼机呀，朋友两个人实在吃不了的，吃开的时候，饿着了。那哪一样了？那哪一叫好的、妙的？但哪一呢？但哪一过了就用照耀不？啊，过了过了，等一下讲的了，一些讲，看你忙不服，所以讲的这些东西都可以。那那那个我来开的，谁开嘛的？哪个你表？那时候呢，你说来着，我讲哦，那那那个我来说一下，当晚呢，一些嘛，这个有个没对面一毛的，对了。表现的嘿，第二天人家都那里那地方好个无聊，对呀，我难受，都好的不好，喏，那一面是好的，朋友朋友就买了。李那一，他们把地方的李那一个好摆着，哎呦，李那个关键的，他太能好了，哎呦。哎了，李别多嘛收入，但不抽一股来滴，阿宝来滴。地造物的地，还有外药物的地，米一粒米地，不抽烟不抽烟的，等在那里，他米一米的粒，不抽烟的粒地呗。不然要表的，我也买的，我那天买的，那咋表的？抽烟有啊买的，那咋表的？知道？表不抽烟买，不然要那里地呗。表钱买钱的，我现在都地来，那个哪地来了？地老他老跟他差的。比如烟油里的呀，十股多的，干那人话干呀，下他说呀。哎呀，一样有些多。你是哪哪方？还没有哩，是哪个买了？这是说，石头呢，马步的呢，五百来也六百。其他步的后来嘛，说八十那里低。哎，你不抽烟，我不抽烟了，对了。哎呦，不抽烟又不抽烟了，对没？阿宝阿宝了对，阿宝个有水的对不？坏的对不？哎，对不哩有的，地少个，俺没对不哩，最大地少，俺那地少。一来的保险的，不来的保险的，找呗。我要个装备的，干啥的？哎，那地，那老地找呗。哎，那人家不找我，他们说把咱那地地吧，那够洗多呗，这够洗多呗。
အဲ့ဒါပြီးတော့နောက်ပါတယ်လေဘယ်လိုမှတ်ခဲ့ကရင်စဘိတ်ကွေဘိတ်ကိုလက္ခဏာကုသလောဟောဘယ်နွားကဆိုးတယ်ဘယ်နွားကလိမ္မာရင်ကြီးတယ်သိရတယ်လို့ပဲဆိုးတဲ့နွားကိုခေးဆက်ကြည့်ရမယ်အဲ့ဒီတိုင်းပဲကမ္မလက္ခဏာဒါကတော့လူမရဲ့လက္ခဏာဒါကပဏိတရဲ့လက္ခဏာလို့သိရပါမယ်ခုနရုပ်ကိုသိမယ်မဟာဘုရား၄ပါးတို့ရဲ့ဥပါဒယုတ်ဥပါဒယုတ်ဆိုရင်မှီတဲ့ယုတ်မဟာဘုဆိုရင်မဟာဆိုရင်ကြီးတာဘုဒ္ဓထင်ရှားတယ်မြည်လေးမြေပထိုလ်ကြီးတည်ဆိုအာဘောဝါတည်ဆိုထင်ရှားတယ်ကျန်ရုပ်သေးသေးလေးတော့အရန်ယုတ်သေးက24ယုတ်ကြီးက4ခု28ပါးသောယုတ်ကိုသိရပါတယ်တဲ့အဲ့ဒါကိုသိအောင်ကြိုးစားမှသာသနာတည်မယ်အဲ့ဒါသိအောင်မကြိုးစားရဖြစ်ချင်းဒါကားကွာဒါတယ်လီဖုန်းကွာဒါအိမ်ကွာလို့အဲ့ဒါတွေဖြစ်နေတာလေကားကိုရုပ်လိုမမြင်ဘူးလေကားလိုမြင်တာပြီးသွားပြီအဲ့တော့သတ္တနာမတည်နိုင်တော့ဘူးတော့ကားလိုမြင်လိုက်တဲ့အတိုင်းလိုချင်လာတယ်မက်လာတယ်ဝယ်ချင်လာတယ်အိမ်ကြီးလိုမြင်လိုက်တဲ့ရုပ်လိုမြင်လိုက်ရင်နေစရာအိမ်လိုနေတော့နေရတယ်ဟောတက်ရှိတဲ့ရုပ်ကတက်မဲ့ရုပ်ပေါ်မှာနေတာပဲလို့ဒီလိုမြင်နေတဲ့ဒါကဓမ္မကကမြင်တာအဲဆိုရင်အဲ့ဒီအိမ်လေးတုန်းကဘယ်သားသမီးတွေဝိုင်းပြီးအမွေလူခုတ်ချက်ထည့်ချက်ဘယ်ဖြစ်တော့မှာအမွေဆိုတာထိုက်တန်တဲ့သူရမယ်အေးကိုကတော်နေရမှာဝေးကြီးမှနေနေတယ်မိဘနဲ့တူနေသူပေးလိုက်ပေါ်သူမိဘကိုပြုတ်ချူတာပဲသဖြစ်ရှိရှိလေးပဲဓမ္မစီစီတော့အကြောင်းကြီးတိဆောက်တာဒီနေ့ကဝိသုဒ္ဓဆိုတဲ့ကိုတော်လေးကဇေရောနာမှာပြုတ်ချူတယ်သူယူပေါ့เซโรเยญีเดียวก็โหวี้มาอเมริกาตั้วနေมั้ยเยอรมนีตั้วနေมั้ยมันนี่နေมั้ยดังอ่ะกูก็สรเอาไอ้มาเนี่ยวิทุตะเนี่ยเซโรกูเนี่ยเซโรญีเนี่ยด่ายังคบด่าดิอหมุผิดแต่ดิผิดยุบรู้ไม่ติรู้จ้างรู้เมียนไล่တော့ปั่นยุบรู้เมียนไล่ตันเนี่ยผ่องเปลี่ยนได้ตะโบรู้ติรูปฏิติรูปังรู้ติยุบรู้ไม่เมียนไล่ตาเพียงจริงก้ารู้เมียนไล่ตาคําไม่ผ่องเปลี่ยนတော့ลุจินเสียผิดตัวกามผิดตัวจ้างรู้ยุบกูติบาลูกအဲ့ဒီနေတဲ့ပုဂ္ဂိုလ်ရှိနေဒီသာသနာကြီးဣမသမိန်ဓမ္မဝိနည်းဒီဓမ္မဝိနည်းသာသနာဝုတ်တိန်ချိဝါမယ်ဝိရုဏပြန်ပွားမယ်ဝေပုံလစီဖင်ပြန်ပွားမယ်တုတ်တက်အဲ့တော့မြင်လိုက်ရင်ပြီးသွားပြီလေတယ်လီဖုန်းလိုမြင်တာကိုရုပ်လိုမှမမြင်တာမြင်ခွက်လိုမြင်တယ်လေပထဝီလိုမမြင်ဘူးလေတော်တော်လေးရွှေလိုမြင်တယ်လေပရဝိဒါလို့မမြင်ဘူးလေတော်တော်လေးပဲတော့အဲ့ပြီးတော့ကရင်စဘိကွေဘိကုလက္ခဏာကုသလဟောဒီဘိကွေရင်တို့ကရင်စဘယ်သို့လဲဘိကွေရင်တို့ဓမ္မသည်လက္ခဏာကုသလလက္ခဏာနဲ့လိမ္မာကျွန်းခြင်းတို့သူသည်ဟောဒီဖြစ်ပါသလဲအေရဘိကွေဘိကုကမ္မလက္ခဏောဘာလို့လူမိုက်ကဘယ်လိုလက္ခဏာတွေရှိတယ်ပန္နိတာကဘယ်လိုလက္ခဏာတွေရှိတယ်လို့ယထာဘုဒ္ဓဟောတိုင်းမှာဆိုတာပါဇနာတိသိပါလားဏိဒံမရှိသေးတဲ့အကျေမလာသေးဘူးအေယံကောဘိကွေဘိကုလက္ခဏာကုသလောဒါဖြင့်ယူဘခန္ဓာတစ်ခုပဲဟောရပါသေးတယ်ပထဝီအဘောတေဇောဝါယဆိုတဲ့ယုတ်အကြီးလေးခုရယ်ဆက်ကိုတော်တာအစဖြစ်တဲ့ယုတ်အသေးလေးရယ်ယုတ်အကြီးလေးခုနဲ့ယုတ်အသေး24ခုအဲ့လောက်တော့သိအောင်လုပ်ပါတဲ့အဲ့လိုသိသောအဖြစ်ဤဓမ္မဝိနည်းသာသနာကြီးစီးပင်ပြောင်းပွားတိုးတက်ပါမယ်ပြန်ဘယ်သူကလူမိုက်လက္ခဏာရှိတယ်ဘယ်သူကပညာရှိလက္ခဏာရှိတယ်လို့လက္ခဏာကုသလအဲ့ဒီလက္ခဏာ၌လိမ္မာချွန့်ချင်အောင်ဘေရင်ဝါတဲ့လက္ခဏာကိုပြောတာမဟုတ်ဘူးပဏိတလက္ခဏာကြောက်ကြားဘာလဲပဏိတလက္ခဏာဘာလလက္ခဏာအဲ့ဒါပြောတယ်ဘယ်လိုလဲလေပဏိတလက္ခဏာဘာလလက္ခဏာပြာပြီအဲ့ဒါကိုဘာလို့မရလဲသိရမယ်တတိယကအာသာဓိကဟာရိတာယင်မဥစဉ်နဲ့ဗာမဥစဉ်နဲ့လေယင်မဥစဉ်ယင်မဥစဉ်နဲ့နော်ယင်မဥစဉ်နဲ့အဲ့ဒါပါလေမိစ္ဆာဝိတ္တ3မျိုးကိုကင်းအောင်လုပ်ခိုင်းတာမဖြစ်စင်နဲ့ဖြစ်လာရင်လဲတိခံနေကာမဝိတ္တ၊ဗျာပါဒဝိတ္တ၊ဝိဟိန္ဒဝိတ္တ။ဩဘန္နံကာမဝိတ္တကံ
ဖြာဘာရဝိတကံဝိဟိတဝိတကံသုံးခုဩပန္နဖြစ်ပေါ်လာသောကာမဝိတကံကာမဝိတကုနာရိဝသေတိပစေတိဝိနောတိပြန်ဒီကရောတိအဲ့ဒါကြီးလက်ခံပဋ္ဌာန်းနဲ့ပယ်ပလားကာမဆိုတဲ့လူချင်းစရာတွေဝိတကကျန်တာလူချင်းစရာတွေကိုကျန်နေတဲ့အာဒီပေါ်လာပြီဝိနောတိပယ်ပြောလိုက်ပါပြန်ဒီကင်းအောင်လုပ်လိုက်ပါအနဘာဝံဂမိတိဖြစ်ခွင့်မရအောင်လုပ်ပြစမ်းဒီတိုင်းပဲဗျာပါဒသူများပျက်စီးဖို့ကျန်နေတယ်လူချင်းဖို့အတွက်ကျန်နေတယ်ပျက်စီးဖို့အတွက်ကျန်နေတယ်ဝိလိင်တညှင်းဆဲဖို့အတွက်ကျန်စီနေတယ်အဲ့ဒီအကျဉ်းစီတွေနှလုံးသားထဲရောက်လာရင်အဲ့ဒါအာသာတိကယင်ဥခံရတာပဲ။ဘာလို့ခံရတာ?ယင်ဥခံရတာ။အဲ့ဒီနွားမှာယင်ဥပြီဆိုရင်အဲ့ဒီနွားသွားပြီတာမှတ်လို့။အဲ့တော့ဩပန္နိပါပကေအာကုသလိဓမ္မိဖြစ်ပေါ်လာတဲ့အာကုသတရားတွေအဲ့ဒီတရားတွေကိုပယ်လိုက်တာကအာသာတိကဟာရီတာယင်ဥလေးတွေတချို့ယင်ကောင်နားရင်လည်းယင်လေးတွေဥချတာအဲ့ယင်ဥလေးတွေဖယ်ပေးရတယ်အဲ့ဒီရင်အောင်မနာပါလို့မလဲအနာရှိတယ်အဲ့ဒီအနာကိုဆေးတယ်ပြီးတော့ညကျရင်မိဘတိုင်းရှင်မကတ်ရအောင်ရင်မှုအောင်အဲ့ဒီရင်ဥတော်သိချက်ခရုဆိုင်အာသာတိကဒါရင်ဥမဆိုအနာရှိတယ်အဲ့ဒီနာဆေးတယ်ပြေးလိုက်ဝဏ္ဏပရိစ္ဆာရိတာဟောရင်ကောင်ကဘာနဲ့တူတယ်တဲ့လဲမိစ္ဆာဝိတ္တ၃မျိုးအတွင်းမှားတဲ့၃ခုပြန်ပြောကြရင်အတွင်းမှားတဲ့၃ခုဟောပါတယ်သုံးခုဆုံးချောက်သွားပြီပထမယုတ်ကိုသိတယ်ဒုတိယပန္တိတဘာလလူမိုက်ပညာရှိလက္ခဏာကိုသိမယ်သိပြီးရင်ယင်ဥကိုဖယ်ရှားမယ်အဲဒီယင်ဥဒီဘာနဲ့တူလဲအတွင်းမှားတဲ့မိစ္ဆာဝိတ္တပါဠိလိုမိစ္ဆာဝိတ္တမြန်မာလိုအတွင်းမှားစင်္ဂလိပ်လို wrong thoughts အာသာရေသာရမထေနောသာရိသသာရတတိနောယေသာရနာရိကိစ္ဆရိမိစ္ဆာသင်္ကပ္ပဂောစရာအနှစ်သာရရှိတဲ့ယောက်ကိုအနှစ်သာရလို့မထင်ဘူးအနှစ်သာရမရှိတဲ့ယောက်ကိုအနှစ်သာရလို့ထင်တယ်အနေစာကိုနေစာလို့ထင်တယ်ဒုက္ခကိုဒုက္ခလို့ထင်တယ်အတုပါကိုသူ့ပါလို့ထင်တယ်အနတ္တကိုအတ္တလို့ထင်တယ်အဲဒီအတ္တရာကိုသာရလို့ထင်တယ်အနှစ်သာမရှိတဲ့ကိုနှစ်သာရှိလို့ထင်တယ်အနှစ်သာရရှိတဲ့ဒါနသာရ၊သီလသာရ၊သမာဓိသာရ၊ပညာသာရ၊နိဗ္ဗာန်သာရ။ဒါနကလောဘရဲ့အနှစ်၊သီလအနှစ်၊သမာဓိအနှစ်၊ပညာအနှစ်၊နိဗ္ဗာန်ကအနှစ်အဲ့ဒါကိုရှောင်ပြီးအနှစ်သာမရှိတာကိုအရှိတင်ရှိတာမရှိတာကြတော့အရှိတင်ရှိတာကြတော့မရှိတင်မိစ္ဆာသင်္ကပ္ပဂောဆိုတာ why ကတ္တမဘာကြောင့်လဲတဲ့မိစ္ဆာသင်္ကပ္ပဂောဆိုတာအတွေးမာတွေမှာချက်ဆန်းနေကြတယ်အာယုံကအဲ့ဒီမှာတော့ချက်ဆန်းတယ်ဆရာဒီမှာတွေကယဉ်ဥတာပဲအနာယဉ်ဥလို့ဆိုသွားပြီပေါ့ဆိုးကျိုးတွေဖြစ်လာလိမ့်မယ်စမက်ကတ် MAGGOD မက်ကတ်ဆက်လောက်ကြလာရယဉ်ဥရင် flying experience ဟောက flying us from to မက်ကတ်ကိုလောက်ကြလောက်ကြရင်တော့ခပေးမယ်ဆရာယဉ်ဥရင်လောက်တော့မယ်လောက်တယ်လောက်တယ်မယ်ဆရာမလို့အတွေးမှာသုံးခုကာမဝိတ္တပြဘာရဝိတ္တဝိညာဝိတ္တကာမဝိတ္တလိုချင်ဖို့ကြီးပဲသူမြေသူများရှိရရားပေါ်ကြီးကျမ်းနေတယ်ပြဘာရဝိတ္တသူတော်ဘာဖြစ်ရှိဖို့ကြီးကျမ်းနေတယ်ဝိညာဝိတ္တသူတော်ဘာညှင်းဆဲဖို့ကြီးပဲသူတော်ဘာကိုညှင်းဆဲဖို့ကြီးကျမ်းနေတယ်အဲ့ဒီကျမ်းနေတယ်အဲ့ဒီပုဂ္ဂိုလ်ယဉ်ဥခံရတာရှင်တော်တော်ကအဲ့ဒီယဉ်ဥမခံနဲ့ကပိပိကရဉ္စဘိက္ခုဘိက္ခုဝန္နံပရိစ္ဆာရိတာဝတိကရဉ္စဘယ်သို့လဲဘိက္ခုယံတော်မြတ်ဥစ္စာတို့ကရဉ္စဘယ်သို့လဲဘိက္ခုယံတော်တပါတိဝန္နံအနာကိုပရိစ္ဆာရိတာဆေးထည့်ပေးပါတော်အနာဆေးထည့်ပေးရမယ်အဲ့ဒီနာကြီးဆေးထည့်ရဘယ်လိုဆေးထည့်မလဲအိန္ဒြိယသံဝရသီလကိုပြောတာမျက်စိဒီထဲထွက်တိုင်းအနာဖြစ်သွားတယ်နားကြားရဒီထဲထွက်တိုင်းအနာဖြစ်သွားတယ်ဒါပဲဆက်ကုန်ရိယံသံဝရတိမျက်စိကိုတကားပိတ်နာတကားပိတ်ဟောနှကောင်းပိတ်ပိတ်ဆိုမျက်စိနားကြီးတွေလိုပိတ်ထားရမယ်ပြောတာမဟုတ်ဘူးတဲ့ဉာဏ်နဲ့တတိနဲ့ပိတ်ခိုင်းတာဘယ်လိုလဲလေအေးသဂုဏရူပံဒိဋ္ဌောမျက်စိနဲ့ယူပါယုံတတ်ရင်လောဘမဖြစ်အောင်ဒေါသမဖြစ်အောင်မောဟမဖြစ်အောင်အဲ့ဒါပြောသဂုဏရိယံအတန်ဟုတ်တဲ့သဂုဏရိကိုမဆောင်စည်းနိုင်ရင်ပညာလေးနဲ့မထိန်နိုင်ရင်တတိလေးနဲ့မကတ်နိုင်ရင်အဘိဇာဒေါမနတာပါပကအာကုသလဓမ္မအနဝသဝယုံအဘိဇာလို့ခေါ်တယ်ဟော
tu mian si dingu si su cianjian do mana da. Sengalong madama ya macam ye jen sole, papa ka yo ma gondo aku tera dama, aku tu dia tu di anu ada wayung si dia si lalu da. มีอะไรยังเจ้ายังเจ้ามีเช่นเช่นไม่เช่นยังมองไหมเจ้าอะไรยังเช่นเช่นไม่เช่นยังมองไหมสาเรื่องเช่นนั้นยาตาเช่นเช่นไหมเจ้าไหมรู้ป่ะแต่น่ะตัวเด็ดสักไม่ใช่ผู้มองเนี่ยตัวตาไม่ใช่เนี่ยผู้ดองนั่นตาตาไหมอันนั้นเนี่ยทุนนี่แล้วก็ที่ไรเด็ดทุนนี่แล้วก็ยิ่งเจ้านั่นสักที่ติดสักคนเดียวยังตัวเด็กเดียวยังกางเดียวยังเสียงว่ากายมันน่ะ ไอ้นี่ไอ้นี่ชอบว่ามาแต่ก็ชอบป่ะมาแต่ที่เนี่ยนี่เนี่ยที่ไหนวันมาแล้วอันนั้นเดี๋ยวสิ่งที่เทวีเลยยังเอาเนี่ยมาอ้วงลูกปูเราแล้วนี่ปูกงี้มองยังลูกอันนั้นเดี๋ยวสิ่งที่เลยมันวันว่าไม่ไม่ใครพูดว่าไม่สิ่งทุกอย่างไม่ลิ้นสิ่งที่ไม่ชาวบ้านเออไม่ ทำไมแต่ถ้าทำอะไรอย่าไปปฏิบัติเลยก็ดีมันนี่นั่นเองสักคนเรียนสักคนเดียวก็ได้ก็ได้ถึงได้มาวิสังชาวไปทำอะไรอย่าไปทำอะไรต่อจากการนั้นเสียงวันนี้สินานนักเรียนเลี้ยงกูสิชอบกูหรอดูรู้บ้างไหมจะกูหอยยังคงอย่าว่าสิเนาะไปเลยจะกูหอยยังเฮ้ยมันยังโมลีลมยศินเนี่ยมีอะไรกันเนี่ยจีนเสียยังจีนเนี่ยดอกล้อบ้า ตายาเวียเพื่อโลภะจีนเนี่ยป่วยมาดุยโรโทษะทาบมูลนิธิเนี่ยภาษีนี่เลยโลภะโทษะเอ๋บ้ามาไม่ได้เลยไม่ได้บ้าตาอดีตเนี่ยเนี่ยเกี่ยนี่โรโมหะวิมยาโยอวิชชาวิมยาโยจุนี่จุนี่ด่าอายุนี่เราเลยใจยังโลภะไม่ใจโดนโทษะ ใจมันเนี่ยไม่ดีมันใจมันเนี่ยไม่ดีพาราพาตาวลวันนี่เราโมหะเออเราดูว่าเราทำมาวิชินเนี่ยนี่พวกกูจะทำมีพวกกูทุกพวกกูจะทำนะมาทำนะมาสีเป็นมาเปลี่ยนเปล่าทำนะงดดีลิพเช่นเดอเป็นมาเปล่าผู้จะมาเป็นมาเปล่าผู้ยังจะเป็นสมาวิเนียเป็นมาเปล่าผู้โอ้ยยังวิโรนี่มีอะไรเราโบราณภาษาเรามีอะไรเราสิ่งเดอ ตีนั้นส่วนใหญ่ไม่ยืนเลยไม่ยืนเลยล้มเช้าแต่บางทีครับตอนนั้นจริงอยู่เลยพิจารณาพิจารณาพิจารณาเรื่องสิ่งเดียวไม่ยืนเลยเราเลยยืนมาล้มไปอยู่ป้อมไม่ถึงไปอยู่ยืนล้มป้อมถึงยังไม่ใช่หรอกไอ้ไม่ยืนเลยมันต้องไม่ยืนหรอกแม่มาเนี่ยเป็นอะไรมันต้องยืนมาล้มดูครับ เสียเราเสียกูยังเรามาเนี่ยทั้งตัวตัวไปได้เลยสุดที่เป็นยิมเราดีกว่าที่เป็นเสียต้องกูต้องจะเต็มไปอ่ะใส่ตัวใส่เขยิมเราดูตอนตีลากะแต่บางทีมูลินเนี่ยจะว่าใช่ที่เป็นล้านละเพราะบางทีพูดยังละเต็มยังจูบบางทียังขับบางทีมาได้ยังนั่งเส้นสองยาวเส้นตรงที่ยังนั่งเต็มยังเส้นสองที่ผมงงเยอะแยะบางยังขับจูบบางละขับดูแลกูนานยังขับบางทีพูดยังบางที อันนี้ว่าอย่างพิเศษเลยมาคุยไปจุมาเรียไปจุติโอ้ประเด็นยี่แบบเฮ้ยมาคุยเอาไปเอาไปกับมาเรียอันนี้มาเรียโอ้มาเรียเสรีไปมาอันนี้ว่าอย่างพิเศษติคุยแล้วเราไม่อะไรตัวจีเดียวพูดยังไอ้ดามิสเรียเนี่ยว่าพูดยังนี่จริงเลยเอาไปแล้วจะต้องยี่แบบดูได้ไหมเด็กยี่กับดิ้งอะไรเสร็จแล้วใช่ไหมอ๋อมันนี่ในมอลูไอ้เดียวยี่มาเราไม่ใช่กูส่งข้างซ้ายเราไม่เอาส่งกูไปมันจะแก่นี่มันอะไร เสียวี้อ่ะแล้วพวกมิวชานี่อะไรตัวเราไม่ใช่เหรอเออบางทีป่วยเลยยี่ลองไปเลยเดี๋ยวช่วยด้วยแต่ละวันนี้ดีกว่าดีละยี่ลองไปป้องลิ้นไปสักตัวเราการนั้นสิว่ากายสุเอ็นเดียชอบกับเด็กอะไรนั่นเป็นจริงละแล้วเป็นอะไรแต่เนี่ยวันนั้นปริศาลีละอันน่า สิ่งที่พิจารณาไปนั่นก็ตัวงาคือเรื่องสัตว์เป็นกูดูมันกัดตาแต่กูนั่นว่าจริงเลยไม่อยากเอาแต่นั่นก็สิ่งที่ยิ่งไม่องค์ชิมก็อยากเอาชิมก็ยังนอนด้วยนุ่มไม่ชอบกูขอร้องทางงามอยู่ไม่อยากกู
Manuru Thopadu, Nuranu, Yedda Yedu, Siyu Thopadu. Eh, di maya hu. Pihin gora da ngamu na dibeka wibha, dibeka tila damari, wimuri, neba ngamu shenbya wali. Eh, maya hu. Tenno dhuman kata, migo le de thobe, migo le thobe. Kareza bhegwe, bhegwe dhuman kata hoti, payashina kura mire. Bhegwe yano miya uchataru kareza bhegwe le, bhegwe yano ravadi. Ira ida tanaro na idu mangka dawati miguri lude miguri lume mido be me nuar nuari ya bima kenaru nuari na tenzara mau no payaga shogiru miri lubiya kenaru nuari ada le nuari betul nuar sudah segu biola ada le se ada segu ada le miguri lude bima Jauhiru ya baik le, nuari. Jauhiru sesiapa mana dulu le, nuari ni dulu le. Nuar jauh naga, yogi, ada lagi. Nuar jauh naga tiada ni le, dah dah naik cede bokuri. Nuar ga mana dulu le, si ni dulu le, kian biasa kan? Nuar jauh naga dulu le, yogi, nuari ya, hobi, no? Ada yogi ya khusus kiri, palu bimbel, miri po bimbel, palu bimbel, eh, palu po mana ada? Bego yang orang yang ujat daru ira ira tanah orang, bego yang orang badi, bego itu menjadi siapa orang kau tanah di, jadah tu dan tu dengan darah, jadah beri ada tu cara ada, jadah beri ada tu dengan darah, ramah bui naya, ha, kena mau, mau naik, mana ya? Siapa yang dengan darah? Asyam ya jia rade tenyaku. Acihe de wane de bido lugu hoba. Tuh lah. Mana meo? Mana nepu be miar buka. Mana? Pada le? Wah, oh miar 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 miar. Ia jadi buka. Tahu tak? Jadi tu dem. Jia rade de. Jadi beri ya dem. Tiada biru, zaman biru kat domo, zaman kan sore tiada di tanahku. Wajar hari na jaya biar beri tan turubaruwa. Di di dia hoti hobiar. Tiada honi bah malara urel. Jemau ni malara u, cini malara u, jadi. Ia kau ni malara u, cini malara u. Balon ni lo le? Tiada honi lo. Tiada honi aga, mie thobe ni da, mie pobe ni da. Ini tadi barat tu pergi aja. Eh, guna nuaga betul? Nuaga naga. Jauh itu. Hari nuaga naga yang mihpo bini na, mihpo bini na, siapa dulu le nuari bu? Bapa kaya aw, cima kaya aw, cima kaya aw. Hari nuaga sura tadwa aku cina jenis kaya entuka bimbel. Hari ni mana nuaga dulu le siku cina jenis dulu le Kira dari maga ya, dia hobi bah maga. Kira cinya ni dulu kira dah maga, tapi mitura dia orang ni dulu. Cinya ni kira dah ni dulu. Nau cinya maga dah ni seko kira dah maga dah dulu. Nale bila? Pembiom eh, mitobi ni dah bah ni dulu. Akol ni ada, mitura migori, migori yang tu lah tu lah. Tu tu ular lah, nuading udin balu lah, miri pobi le, akolo akolo itu awam miri pobi le, balu dah netu le, tengah hot tengah balu dah netu le, mau naik mangai, tapi balu dah netu le, tengah hot tengah balu dah balu dah, akolo itu ni lah, papi cendol, cene ini nuawu makai cendol, nuane panetu, cene ini ne panetu, kiri dah, tapi tengah hot ni kiri dah diu Tiada ibu doa akhori itu niye, cinya ni ibu doa kiri tadi, nuari ibu doa seku makai pa, cakap la. Ini macam dia kongsi, kiri cinya tu mungkin tuan tuan akhori, ini macam dia kongsi bawi. Kiri cinya, so ini tu mungkin tuan tuan akhori. Tiada jadi kan nama la, kena kena nama la. Akuah di dia belok ini, naunya belok ini, naunya kaki mana?
好了嘞，给嘞钱银多么稳，转转啊，苦了，听下讲的，不包包多少哩？把你那猪们割掉，猪不包了了，苦了的。现在因为讲生产没带的哩，好了啦，米的少哩，把了，欧山的呢，把了别的没有哩。不像现在不会说乾隆是干的内部瓜，好了啦，哎呀，公婆也没瓜，好了嘞，不像现在讲了，一到年的都他妈也一包瓜，又好了嘞，我生产的里面哩。 我们把这条路包括前边的，好的啦，生产的那把的嘞，哎，买了以后的啥过了好的，没有过，啥个的这这前头的好的，什么啊的前面，买了前面的，包括的嘛，生产的里的，买了是对的，生产的里的里，生产的是前边的啦，哎，这把的嘞，啊，过了，说来咱第二个是，多么稳，转转啊过了，交起来嘛。 เออกระเจี๊ยบไปกูไปกูดูมันกระจายดีนะไปกูไปกูยันเราดูเลยยันเราปริยัติธรรมวิจารณ์นะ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 ปริ
kudwa inga dhammakana shitong li dong miya miya no puriti dhibaya ro miya ko. Vaidhari na jaya phyen, paritha mao na ima nge ne tami ne ta ne ta kwa. Thakarama pang tura gong duwa dhiti ta ho piya di ho di piya ba yi. Iwa edu tiyan ho le doshin kwa ta la, tiyan ho le chen jiao. Dhuman kata mi khuri lo chung kiri chen yi wui ba yi kwa ru ye. Padari, kiri chen yi tu mo na no, sikhti ma tu na no. Yama no? Sadhuwa. Kadensa bhikwe bhikwe taitan zanati. Haa. Ta nidhan li di pyo ni da. Yano me uche da adu bhikwe bhikwe yano rama di taitan zanati. Shaitan go tiyama. Ke nyata nyata lono maung na yi, tamingi yi. Tuwa akhuri lo bibi. Shaitan go tiyama kwa. Padi yama li. Shaitan go tiyama. Nwari yita yama li kwa. Nong nutu yama yita yama li. Ida bhikkhu bhikkhu yede bhikkhu bodhuda agadagama dhammadara viniya dharamati gadara ha lene jwa la re bodhuda shi de matiri vinitu de matiri tiyao de magrigari matika samla de matiri eri matiri jama kalina kalna akha ala yozwa upadengamitwa chinka bhiin paripozati meva re Meva. Nengang yere meya ma la. Pare meya ma la. Une paripanyati. Swenwe meya ma la. Shema yaro. Averiya ga kudodiyya pya badani. Averiya ga kudodiyya pya badani. Averiya ga pya si badani. Averiya ga pya si badani. Averiya ga miwa te madani. Averiya ga miwa te madani. Kudalangwa kudalangwa. Tawa sangwa. Anawa sangwa. Devita bhava, devita bhava, pari dosa. Averiya ka kududiyya pya badari, averiya ka akududiyya pya badari. Averiya di apya si badari, averiya di apya masi badari. Averiya di miwe dhinlai nate madari. Averiya di shaunya de madari paya. Averiya di devita rudi. Itiya ko laina pyujan di shito shizwado ninyita kala palo sinye toga pya bhujan chong pya badari. Devita rudi itiya ko laina jindong di shito. Shizwato ninyatakala palun chantapu yang siwa piyan piya padri hui. Yang pungna tura tungyatu chantu chinka piyan mimi ame. Pariyati chire. Winiru. Tamakarika. Tau danza. Bhutura chire. Shemayari. Kaya kulana jualan. Sika. Ima nire jang tuah karina galang. Akha leo zwa upa tengamitwa chinka piyan. Shemaya. Hari paliliya. Adhari ka yin ure sura na patta piro, ari tiyari vushin mamiya. Pelu vitiya gu yin ure sura le. Avi vatin siwa matin shara yin gu ura ni pwemya vapaya. Anokta ni karan ma polu ne saka lungi gu polu yung piyo vipapaya. Gopitama. Kinkasha ni yedu, dhamedu yuma tantaya pshite. Dila ya tamari ya vipatana ya pinya ya tunai.
跟跟有嘛？咱这个文老天地白嫖不白呀？哎呀，没呀！哎呀，谁跟我？都叫对面，都叫县里面的，里面没事的，变彪嘛，得来变老嘛。谁跟你？把这谁跟了？可能？一来嘛，欧洲那门老单，一年多的不够的，干的多，都彪老的，把这。现在嘛，庙里了的，现在嘛，庙旁边不了，我们一桌子就干的多的时候，谁干的多都比他大吧。比如说，你到哪里不过干的，别人的也白嫖多了，他的也骗多了。第一没，过当的也骗的也没来骗，没来多少骗，骗钱多少，钱那多少，他的也也多，没开，喏，谁干？哪个？格天山北国北库比登山那里北国沿路格天山北头了，北国沿路的话的比登一到比的北南个一步，南一到比的南哦，听懂没？没到的南哦，听没？比登一到比的南哦，山那里最呀巴的嘞，哦，比的呢比的，不要想，搞好了，比的也到的，你到的。这边能够能有呀，比说比的话，把这道歉，表情，他妈一路到处来的比的，就有一道的来比的，那叫什么呀个？天祥路，一点北国北国一点北国沿路一点一大三那路呢北国沿路的吧的，这家个的不为你的忙内忙外路，这边的路我都要来把比。大家看到不的面子上面已经过了人最啊面皮的呀看他为了他妈为你等呀这在哪他妈为你啊过这些蛮的好的事了好比那些龙龙那第二来的他妈的小马肉顾毛那一门给路写了我干了的第二个配色他妈啊呀我龙庄边边轻轻的把一边啊配色都配色这个高来的这个叫对那吧没这样，喏、嗯，大家看嘛，前头这幺娃的，大家那都在那干来，毛内门外路，费啥了？刚来费啥？不对，我弟弟吃药，弟弟弟弟弟在当这幺，弟吃病了，好没有？来了，好，过毛内门外路，走这幺，这幺娃，弟弟吃药费，弟弟吃药费，这样没了。大家看到不的的，平安县过路人第一点的嘛，问你第二点在哪个地点？满地火龙木来地西多，啊，跳来地西多。后来轻轻的，他妈我轻轻的这里的自个的动了，看不不？把你留着，多好啦！第二嘛那先嘛那的轻轻的，不晓得大哥没没干你嘛？为了一，那忙都有跑到钱。因为有的时候我老公说小小爸爸是 pregnancy longing, pregnancy craving, 是 biological ash, 都能够对。小小我们没的就比如说这些就能听不听听啊 ,pregnancy, 过问呀嘛 ,pregnancy longing, 是过问咱们有的没亲人 ,pregnancy craving, 是 biological ash, ash, 带动力的我是 ,hello, 都来的亲近了。他妈我亲近的这一点。忙呢，俺我在搞，当时要调，滴滴恰恰变嘛，看人家的这样的，不如比么标本呢？你硬是以为龙尾恰恰的么标本呢？其实也没办，毛子也没办呢，把你得的，把你个得哪里？再来个了，不离里面专门养狗的人，好家对面好着的，这么为呢？也这么为呢？阿哥，到这呢，比他妈为你比这个都忙过，滴滴也蛮你好家的，没得许多。阿查为人，老百姓阿奶奶对的，干嘛为人？这里下面阿讲究对的，把那个对人，干嘛为人？阿为啥说他们对的？这三里八公没对的？阿为啥说的这个人我对人？干嘛为人？这三里八公没对的，都给阿娘娘为啥？都给他们屋里阿娘娘为啥？都给你屋里阿娘娘为啥？都给你屋里看美女，不离不离呀？阿娘娘为啥？都给深夜的都干的，俺娘他妈的今天为啥没？都干他妈的都干屁呀！
ผิดจ้องเจ็ดเด็ดตั้งบุรีอาทิตย์สันนี่อาญาณมติยินดีไว้ใจไว้จำมีทุกันนิยมนี่ทุกันชงยิ่งยานในบ้านนี่อาญาณมติยินดีไว้ใจไว้จำมีทุกันนิยมรักกามินีปริบรายะทุกันชงยิ่งยาตัวยาวสิเด็ดเจมีปริบรายะอาญาณมติยินดีไว้ใจไว้จำมีฮะไว้ใจสุรามติยาบาลไม่ทุกันเด็ดเด็ดสารีบาลก็มติยา เอ้าสุอาจารย์วิระธรรมวิระเปิดตัวเลยปาลีอุติยธรรมวิระอเนกุติอาจารย์วิระทุนี้เอามีอาจารย์อุติยธรรมวิระอาจารย์อุติอาจารย์วิระเอาไว้จะพิจารณาเราไว้จะอุตส่าห์จงอยู่ติงการะพิบายติงการะพิจารณาวิญญาณติงการะจงวิญญาณพิบายเอาไว้จะก็อาจารย์ดีอาจารย์ดีอุติยธรรมวิระติงการะก็จูดีอาจารย์ดีอุติอาจารย์วิระจูดีอะไรอ๋อเนี่ยที่จะมาเนาะที่จะมาเนาะอาจารย์วิระอาจารย์ดีอุติยธรรมวิระจงดีอุติยะจะนี่ปาลีอุติยะธรรมวิระเนกุติยะอาจารย์วิระ ที่อันนั้นอะไรจะที่อันที่วิญญาณพระอุติวิที่ที่ยามันนี่ธรรมจริยรู้ว่าหัวใจดีสิ่งต่ออาจารย์เวรันอันนี้กูเลยวันมีเอาเชิงกูเลยเลยบริยาไปอันนี้กูตีรู้วันมีเอาอะไรยาธรรมเวรันอาจารย์เดียร์ทั้งหมดปาลีกูตียังกูเลยเลยบริยาไปเลยบริธรรมบัตรนั่นเองแต่ยานเนี่ยตั้งสังเกตแต่ยานเนี่ยพัฒนาเลยเด็ดปามอสันวันมีเอาเชิงสูเรอนุกูแต่ยานนั่นเองใช่ไหมมิงเงียดนั่นนะมา ที่เดียวปาลีที่ตีอะไรที่อยากกูตีอะไรเดี๋ยวปามาสับปีที่ตีเลยปามาลงเพียดิบปามาสันปีที่อนุสาลีไอ้อนุสาลีก็เลยบริยาไว้ฮะอันนี้อยากปามาสันยาปีโรนี่นี่ยินอะไรยินอะไรปีที่ปีที่ปีเดิมสันนัดที่ตีไว้ฮะปามาสันเลยยาไอ้ปามาสันเลยยาปีโรไอ้ปามาสันเดียวกูมีโอชาเนี่ยเต้าเนี่ยเนื้อเย็นเต้าเนี่ยเลยคุณอาพี่บีบีเนื้อก็สี นัวเจ้าหน้าก็ยอกีไอ้สิครีอะเตียนอัตชาวีดะธรรมวีดะเจ้าอุติยิ่งเจ้าอุติยิ่งตอนนี้ปาลีอุติยิ่งเนกุติยิ่งอะไรดีกูยาอะไรจะเลบดียาอะไรจะยาอะไรจะเข้ามาดัมบูบัตนั่นเองเตียนเนี่ยเสียงอะไรเตียนเนี่ยตั้งสังเกตปามอสันวอมยาวเชนดูดีกูมิวชาอะไรเตียนปีที่ต้องชาอะไรเตียนธรรมะยี่เลี้ยวต้องชาอะไรเตียนมองในเชื่อไหมล่ะไปเลยมิวชาอะไรดูดีธรรมะยี่เลี้ยวมิวชาอะไรธรรมะยี่เลี้ยวมิวชาอะไรเอ้ยเราปีเดียว สานาติลูสวาเรจีนจะเสด็จเชื่อไหมวิธีสานาติลันที่ยามเอเหตุเอาเป็นนวลีฮะแต่ยานเรนนับเป็นลันที่ยามเอมองในบาลูมเลยฮอบีเมนูเปลี่ยนชอบไหมเปล่าเอาชอบไหมเมื่อกี้ไม่ชอบไหมอะไรนวลีว่าเหตุเอาเป็นเปลี่ยนแล้วก็เปลี่ยนคอมเอนวลีดูเรื่องสิ่งเหล่านี้ว่าแต่ยานฮอลเลยเดจมันดูยี่ลีใต้เลยปีใต้ปีตู้เบี้ยชอบใครมาเลย อ่ะพี่เอ็มเอ็นแล้วเอ็งส่วนแล้วเอ็งชอบไหมเอ็งอ่ะก็ยังจิตกายยี่อุณาในบ้านจิตกายยี่เอ็งอ่ะนัวอันนี้ง่ายก็คุณรับรู้ได้ทุกรู้เลยอู้อ่ะอุ้มยี่สิบอุ้มยี่สิบคุณแม่กูแบบคุณแม่ผู้ชมยี่สิบมาเราพิจารณาอีทุกมาอีมีสุ่ยเราไอ้กูอุ้มยี่สิบอุ้มยี่สิบเอ็งอ่ะนัวผิวง่ายก็ทุกรู้แล้วว่าเราเต็มไปแล้วเอาเนาะไปเลย ว่าก็คุณเนี่ยธรรมะก็ถ้าก็พูดว่าหนัวอันนี้ตรงก็นี่นั่งก็คุณมีสิ่งอะไรผิวงาช่องไปอ่ะพอถ้าก็ตีแล้วเนี่ยตัวมันตีแล้วมาเก่งถ้าก็ธรรมารีมาเก่งถ้าก็ปีนี้มาเก่งเลยแล้วพอจะที่คนวิชอบใครอ่ะคุณหนัวจะเลยสิ่งเหล่านี้ไปเลยหนัวจะเลยสิ่งเหล่านี้ว่าเราไม่ได้ไอ้หนัวบอกให้เราวิธีจะนั่นดีแล้วที่ยามเมื่อสุดาเลยไอ้ยามเมื่อเก่งเชื่อพระอุติยามเมื่อพิวราตีแล้วเมื่อเก่ง ตมารีเมกินเปียญญาเมกินตณียาเปียญเวสาเมกินสรณะเมกินตมารีดีเนตมาติงกะปะโกเวสาเมกินเจเนเมกินชวยโกสรณะเมกินยามะล่ะบ่รู้ได้เลยตมารีดีเนตมาติงกะปะมันสวาติญญ์มันสวาเจญญ์โกเวสาเมกินเจเนอย่าชอกโกสรณะเมกินถ้าแม้นมิโอเวชิเดเอ็งเปียญนั้นมาเวสาเนชอก ไอ้หนัวสุดเลยสิ่งเหล่านี้ก็เวียนเนี่ยชอบใครสรณะเนี่ยชอบใครยากละนั่นก็ตัวกูโกซาระกูตลอดเออชอบเนี่ยยังไงไอ้แม่กันเนี่ยชอบเนี่ยกูว่าบาดใจกันแล้วแล้วตัวเนี่ยไอ้หนัวเดียวชอบใครมีไอ้กูเปลี่ยนใครมีแต่มาก็ต้องการไอ้เปลี่ยนใครมีกูมีสุดไอ้เปลี่ยนใครมีมองเนี่ยทำไมจะเรียกเชียนเปลี่ยนใครมีกูรู้ทำไมจะเรียกเจ้าเนี่ยหนัวเชียนเนี่ยมันหนัวเรียกเขาเนี่ยสุดเราเปลี่ยนใครมี เปลี่ยนใครหน่อยอะไรก่อนเนี่ยเป็นอะไรเจ้าสามารู้ต้องเว้นยาวเว้นมวยยาวตัดที่สุดเลยจูเนตเต้าอ๋อได้ไปแต่ตัดที่บ้านนักโกซาระไปดูเจ้าสาวกันไปเลยตัดที่บ้านมาเจ้าสาวใครไป
Ari nuari, nuari tu resiko, bermacam macam kaya mana? Kaya, wudana, seita, jama. Hei, eh, eh, ni macam mana ni? Jom buat lekong ni, lekong ni kaya lepo, kaya lepo. Umi esok jom, eh, chenye tu macam ni, seita lepo, seita lepo. Oh, jama, buat apa? Watu chenye tu macam nuari. Ari kong ni wudana lepo. Oh, ui tu dia tu, dia tu macam kong ni jama lepo. Ah, kue lai. Kaya lepo le, kaya ni buat apa? Lepo, buat apa? Kong buat. Wudana lepo, buat apa? Kong buat. Sita pun dengan kampu, damar pun dengan kampu, kaya nubadana, urana nubadana, sita nubadana, damar nubadana. Ini kaya apa? Mereka umi esok itu, hukwa, mereka damar kau tak, watu hukwa, wawa, ia ikon watu hujah, mataya sara ikon urana tak handal, ikon urana itu, ikon doga, tawa, ikon doga pun jadi salam aja. Eh, ha umi esok itu kaya ku, adu baru sukan ku. Tapi ni siapa orang sayi mana kuah sayi dah lupa dengan ni siapa orang suka ini kuah, ah, mana ini? Tapi kalau kita buat ujaran, wujudnya ada buku kuah, dua kali suka. Umi suruh nuari kuah ini sayi kepada tu kaya lupa dengan dua kali suka ini kuah. Tapi ni jadi cina tu apa nuah? Tapi siapa sayi mana kuah sayi kami ambil, siapa yang ni siapa bapa? Ui tu dah cina tu, tapi bapa yang anak dah suka ya, siapa punya, betul? Terus balik dari pada nak gosara, terus. Tawadita doi ee nyane nonye bisu kajero mauna ee nonye de kama nuli nene chanta akou mnye gaine barale akou mnye gaine eda barale ere do yano liya tata te yane siyaroga taribrani chintou ho megen lembo ma shok tiyari horo mauna ino wa jiyu lehi jimiya hari boma shakou lengu chone ingu wendu kama paya miyana nuka longwa Ngare shidi me shidi dharade yaro maunai ne mingeru ngatane ngatami dharade yaro kongne lakana paare. Parale? Lakana pesan paare. Mani mani mali mali. Searoa chua. Maunai jila. Ha pomo pomo daali. Pomo pomo baalu le ngadi nama shidi emru. Jawa epiya. Ta taongwe. Pena pena taongwe le da. Mani di tuama. Kasi wante. Apiya. Hey, minggu ya, hari minggu tu minggu tu ada, bagi tu ada, siapa macam? Tlah ya, un, tapi ada najis tu, tu jauh nara ziri, sebab tu macam piao nong bibici. Tanda ada yang piao, hari hari, macam piao. Kau kata orang tu dia, tapi kau kata, kau kata orang tu cina, pasal ni ngah tu orang tu, me ni apa ziri orang, me tu tinggal ni. Kau kata siapa orang si najis tu, tapi orang tu tinggal piao. Apa ni ada gua, me tanda orang sendiri ada gua, me. Tadahalan marilah, tadahalan sunu. Eh ramai, tadahamu lu, tu mianu, tadah, tadah dia sih de, pokoknya seru biasa, biasa lewa gua, macam sana di perikanaya, atainsa tibi lukama, tiari aru lain, tiari hokong lain, yo ini ya chore, tan dia kong ni pinya, tadah tiari kong cinyu lime, ciri lukan, kuro lor jei de kahu ma, bdu ma diu, atat tungsa kono ni, ah tungsa kono wa, jei de kahu ma bdu ma lukamu, kamu lor. Kau jalan ni, oh, cibi tu kan, oh, lama tu kan, kuaku je cara. Eh, dah bayar jisau lah deh, amboi lah tu kan, kuaku lah tu, tinggu je. Oh, so yang ni kerja mana, ah, tuan tu di lah tu, tu di lah tu, tu di suai tu, tengah siapa? Khususnya jom ibu jual, ah, tongyan ni cawse, awak jadi awak kelain pilih ni, ni ngaya cawalah kau ni, ni mianda, kuku pihat lah deh, kuku di sana tu, so dah ni. Tum bang mau belum ah? Mula mula terhalil, bawa. Terhalil sendal aja. Eh, cuma sih mian ini biar hal. Kalau kau meh, kau cuci meh, kau bayi meh. Eh, jinu laku. Tapi jadi ya bunga ni sih ni tuh ini menurut saya jatuh jatuh ni dah saya. Berubah malam macam jinu, berubah malam lalu ingat ingat ngah tapi kali ni semua jual dia dah menurut aku ni aku biar jalan. Dah sih ya. Orang ni, tentang tanya jalan ni dah cuci meh sih kan, new ya, no? Dia dongsel, kura sesa sebalo sih, sama pianan itu orang ni, sebab mana sesa lagu cuci usah, lewu ya, dia yang hawa ni, nong, pernah le, pernah terkawal yang sesa ni, tengah terkawal song sesa ni, song na dong ni betul jili, tu li dong sih, ni li dong halah, li dong, jadi li dong, li dong sih, li dong sih tu li dong ni, li sih tu ting dongsel sih, cakap tu mungkin ting dongsel ni, esok. Jauh itu dia mati awal dia matulah dia tengah ni siapa? Eh tengah ni, kah matu kuma bulu mian. Semua orang yang mana elu pihen,
Tadi saya orang apa pioro apa dengan yang ni bokul, dengan rumah mahu, itu jahat ciri, kalau dia juga lari, payah dia. Kalau dia rumah kui ram, mah ibu ya, aduh bawa macam apa? Ayat itu betul betul dia, mian aku leh wayi bawa. So dengan ni kita tu leh, dengan tu kah, tu kuma bodoh mian. Beru beru pelai mian, bau le mian, jau le mian, flu le mian, dia mian, cakap ada cari cakap, kalau dia lori orang bawa, bodoh le mian. Nanti orang makan, nasi. Dah aga siwa itu kulo bo, no. Kawat dia jauh la, kawat dia poni pihon la, cawa pihon tu la. Inyong elu ni ada dia ni, perisa tambah pak sejah. Nampak. Nampak tu, tapi poni dekat tanah aku ni, kan mesti. Aro, dengan siapa dia dengan ni buat pihak? Iba, dua leh. Siapa la di fusion ni dah terjauh ni, terteh, terjauh ni buat siapa la? Terzik terkulo buat, so dah. Tersalah suruh dia, terus siapa? ตอนนี้เรียนอะไรนี่ปีเดียวบ่เรียนอะไรปีเดียวเราเปิดเรามาคำตั้งงานเนี่ยตัวตัวใช้ชีวิตอะไรบ่เราตั้งงานมาสมมติใช้เดียวลาใช้เดียวอีสระลูรีลงมาอุลีอะไรเปียมือว่าเราสมมติมือสุดหน้าจีรีกว่าดูหนึ่งงานยอมมาบ้าเลยตอนนี้ตัวตัวเบรกเป็นเสกให้สะดวกง่ายคือชีวิตอะไรไม่สบายแต่ไม่ใช่เป็นเรื่องของชีวิตเราอีสระลาใช้ลาใช้สมมติใช้เดียวมีเรียนใช้ลูรีเราตัวพวกนี้ไม่ใช่อุลีเปียพวกมันไม่ไอ้เจ้าพวกมันลาดีเลยลาดีสมมติใช้ มีดีอะไรเชื่อว่าภาษาอีกวันเลยภาษาอีกวันมึงก็พูดมาไม่รู้ว่าดูดูลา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 ลูรีอาชีพดูอภิญญ์เลยอภิญญ์ใช้ดูเสียดูละไม่รู้เลยว่าจะโดนอะไรอุมาโกมาโกมาไหนโกมาไหนเนี่ยอุมาคุณก็ตะการเนี่ยส่วนใช้เส้นดูละพออีกวันไหนว่าอะไรแต่ใช้เทเวลาเริ่มเลยเนี่ยว่าอะไรอภิญญ์อีหรืออภิญญ์อีดูเจ๋งเลยจ้ะอะไรอภิญญ์อีใช้ดีกว่าเลยกว่าไม่เปล่าหรอกจ้ะเราเปล่าใช้เราไม่ใช่หรอก แล้วส่วนหนึ่งอาจารย์สิเรียนเรื่องพิจิตรมาแต่สันนัติอาจารย์สิอุติว่าอะไรปริกันนัยยี่มาแค่นั้นแล้วการนั้นมาได้ด้วยสิ่งนี้ตัวตัวเรามีอยู่ในตระหนี่ตีกองเนี่ยตระหนี่ตีกองเนี่ยเขาเลยจะเอาพยายามจะได้ที่บีเห็นเราเรื่องเดียวสิ่งยังได้ตัวเดียวยังได้ปริยัติเนี่ยแต่ธรรมะวิญญาณตาเนี่ยพิวนี่เรื่องเชื่อไม่ได้เว้ยพยายามจะจีนอยู่เรื่องมิงเงียแล้วมิงเงียจีนอยู่เรื่องพิจิตรมาคุณเราเรียนจบละ ถ้าพมุนไปจ้องจะไม่จ้องพมุนดีดีไปจ้องไม่เสียรอดีไปก็ผีรู้เว้ยติดจีนอยู่แล้วใช่ไหมลูกข้อมูลดีดีจ้องไหมข้อมูลดีเทปดีฮะเฮ้ยข้อมูลดีการหน้ามาด่าเลยการหน้าแสดงมองการหน้าอันมีพิจิตรเฮ้ยมิงเงี้ยมิงเงี้ยมิงเงี้ยโอ้ยจะกดเลยอ่ะอันนี้ไอ้ข้อมูลดีบอกมูลดีเทปไปเลยเดียวสั่งอะไรดีบอกว่าไม่เจ้าผู้ดีพออีกอย่างงานเราแทนเนี่ยก็งานลูก แล้วแม่เปลี่ยนอะไรน้องไงว่าอยู่แล้วเปลี่ยนก็รู้แล้วเฮ้ยมันไงง่ะมองไงง่ะไม่มางาตัวจะสีเดอไม่เหมียวกันแล้วเปล่าเปลี่ยนแล้วสอรี่เอ้ยมิงเงียบเปลี่ยนไปซะดิเหมียวกันแล้วไปอ่ะมองเลยไหมมองเลยไหมเลยเปลี่ยนอะไรกันอีเทเลโฟนมาวางแล้วเทเลโฟนเขาอีกอะไรก็เงี้ยคนนี้ชาวลิปปุ่นยังส่งน้องเลยเฮ้ยพูดกับเขาเสร็จเลย สวรรค์เราจะสวรรค์เราจะยังไงเขาเรื่องมันยังไงน้องไม่ยังอยู่เลยมั้งเราบอกพี่ก็แล้วก็แล้วก็สิ่งก็สวรรค์เนี่ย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 สวรรค์เราจะยังไงเนี่ยเราจะยังไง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 ยัง
လူခံပြတယ်မိနေနဲ့မနိုင်နဲ့မငယ်နဲ့ကွဲရောအဲ့တော့မဓမ္မရှာတော့မောင်းနိုင်အိမ်ကိုကြွားပြီးလူလူရှိရတယ်ကွာအရိယသူလူစဉ်ဖြစ်ခြင်းတန်ခါတိထိပဲမြတ်စွာဘုရားကြွားပြီးတရားတော်မှာမိမကိုပြန်ပြီးတော့အဲ့ဒါသူတို့ပြန်မောင်းထုတ်တယ်ပေါ့နော်မြတ်စွာဘုရားကိုကြည်မြတ်စွာဘုရားတရားကိုဟောပြီးပါတယ်အဲ့ဒါမြတ်စွာဘုရားရှင်ကနှစ်ကြိမ်သုံးကြိမ်နဲ့ဘုအလူမခံတဲ့တော့တဲ့ဓမ္မရှာအသွားတကတရားဝကြွားစီဝင်တဲ့အပြန်စီဝင်တဲ့တရားဝရဲ့နေနှင်းရှိတဲ့အဲ့ကောင်မှဓမ္မိပေါင်းအိမ်ပေါင်းဖြစ်သွားတယ်ဘာလဲတရားဝရဲ့ဘာလဲတရားဝရဲ့နေနှင်းရှိနေတဲ့အသွားရေ30လေး60လောက်ဆိုစဉ်းစားကြည့်ပါလားတခါတည်း၄ကောင်နဲ့မြောက်ပြီးတယ်ဘာလဲပြာတော့မှာပေါ့ဒီနေ့ကွဲပြီပေါ့ညမေဘုန်းကြီးဘုန်းကြီးတော်တော်ပေါ့ညဘုန်းကြီးတော်တော်ရှင်းရှင်းပါရှင်းတော့ကြောက်လို့ရှိပါတော့အော်မင်းမေဘုန်းကြီးအပားရဲ့ရေရေဘုန်းကြီးကောင်းပြီလားဒီနေ့ကွဲငါစီဝင်ထည့်တယ်ဘာလဲ
เมีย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 เ
တင်ရတယ်ဒီတိုင်းပဲတိလသိက္ခာသမားလေးသိက္ခာပညာသိက္ခာဆိုသိက္ခာသမားနဲ့ပြည့်ဝတယ်ခိုင်မာတဲ့ရှင်များတွေကိုထေရလို့ဆိုသည်ရတင်ယူဝါကြီးကုန်သောစိရပါပစိတာရှားရှင်လေးမြတ်သားနာပေါ်မှာဗမောဆေတော်ဘုရားကြီးလိုနေတဲ့တဲ့သောမြတ်သံဃာပြည်တဲ့သံဃာဖခင်ကိုအတိတ်ကပူဇာရတော့အလှူဒန်းလို့ပြီးဆိုရင်ဟိုတို့ညောင်လုံးဆေတော်ကြီးစတော်68ဆေတော်ကြီးပြန်ပါတယ်ပူဇေတာဟောဒီအဲ့ဒီဆေတော်ဘုရားကြီးရဲ့ပုံမှာတေသူမေတ္တာအဲ့ဒီဆေတော်ဘုရားကြီးပုံမှာကာယကံမဝစီကံမကာယကံဝစီကံမနောကရှေ့တယ်ရောကွက်ရောကံသုံးပါးမှာမေတ္တာသုံးပါး6ပါးပွားပါဘာလဲကာယကံမေတ္တာဝစီကံမေတ္တာတလို့လားဘာလဲနွားကြီးကိုယုတိလေးစားတယ်ဆိုတဲ့ပဲထီမြတ်တန်ခါလေးတိလသမားလေးပညာအပြင်ခိုင်မာကုန်မထေ17ခုပြန်ကောက်ပြီရူပင်ယူယုံဉာဏ်ကိုပိုင်းခြားအသိရမယ်လာလိယလာလိယုတ်အစင်းကိုသိရမယ်ဆိုဒီမှာကနွားကိုပြောတာမဟုတ်တော့ဒီဘက်ရောက်လာပြီနွားကိုထားတဲ့ကြောင့်ဓာဣရန်ဤကရူပယုတ်ရန်ဤရန်ဤကနာမနာမယောက်ကိုယုတ်ဉာဏ်ကိုသိရမယ်ယုတ်ဉာဏ်ကိုပွဲပြန်ပိုင်းခြားအသိရပရိစ္ဆေရဉာဏ်လို့ဆိုသည်နာမရူပပရိစ္ဆေရဉာဏ်ဟောကျောင်းတော့ကွဲပြောင်းသေးတယ်။ကွဲပြောင်းသေးပြီအဲ့ဒီယုတ်ကဘာလို့ဘာအကြောင်းကြောင့်ဖြစ်တာလဲ။အဲ့ဒီဝေဒနာအဲ့ဒီနံတရားကဘာအကြောင်းကြောင့်ဖြစ်တာလဲ။အကြောင်းကိုသိသိတယ်ပစ္စယပရိက္ခဏ်။မောင်းလိုက်တက်နေပြီဟိ။တပည့်လည်းတက်နေပြီ။ဒုတိယပိုင်းရောက်ပြီ။အရှင်းမြင်မှန်ရောက်ပြီ။ဘာလဲ။အရှင်းမြင်မှန်ရောက်ပြီ။ရူပပဒနာတိဝေဒနာပဒနာတိယုတ်ကိုလည်းသိတယ်ဝေဒနာကနံတရားကိုလည်းသိတယ်ပါကြလိုက်ပြီပါကြလိုက်ပြီပါကြပြီလို့ရှိရင်အဝိဇ္ဇသမုဒ္ဒယရူပသမုဒ္ဒယတဏ္ဏသမုဒ္ဒယရူပသမုဒ္ဒယကမ္မသမုဒ္ဒယရူပသမုဒ္ဒယအာဟာရသမုဒ္ဒယရူပသမုဒ္ဒယလေးချက်အဝိဇ္ဇသမုဒ္ဒယဝေဒနာသမုဒ္ဒယတဏ္ဏသမုဒ္ဒယဝေဒနာသမုဒ္ဒယကမ္မသမုဒ္ဒယဝေဒနာသမုဒ္ဒယဖတ်တာသမုဒ္ဒယဝေဒနာသမုဒ္ဒယအကြောင်းတရားက၄အဝိဇ္ဇာယတနာယကံယအာဟာရယအဝိဇ္ဇာယတနာယကံယဖတ်တာယ၄တည်း၅၄တည်းမောင်နိုင်၄တည်းတော့လေ၅မောင်ကြီးအဝိဇ္ဇာယတနာယကံယအာဟာရယဟုတ်ပြီနော်အဝိဇ္ဇာပါပြီးသွားပြီအဝိဇ္ဇာယတနာယကံယသုံးခုပြောရဲဖတ်တာဆို၄တည်း၅အဝိဇ္ဇာတဏ္ဏကံကနှစ်ခါပါနေတယ်ဒီညောစဉ်လိုက်တော့အဝိဇ္ဇာတဏ္ဏကံအာဟာရဖတ်တာပြောကြည့်ရင်အာဟာရဖတ်တာပြောကြည့်ရင်အဝိဇ္ဇာတဏ္ဏကံအာဟာရဖတ်တာဆိုအဝိဇ္ဇာတဏ္ဏကံအာဟာရကရုပ်ရဲ့အကြောင်းအဝိဇ္ဇာတဏ္ဏကံဖတ်တာကနာမ်ရဲ့အကြောင်းဟုတ်ပြီလားတော်ပြီနော်တော်ပြီလားဆရာအဝိဇ္ဇာသမုဒ္ဒယရူပသမုဒ္ဒယတဏ္ဏသမုဒ္ဒယရူပသမုဒ္ဒယကာမသမုဒ္ဒယရူပသမုဒ္ဒယအာဟာရသမုဒ္ဒယရူပသမုဒ္ဒယအဝိဇ္ဇာသမုဒ္ဒယဝေဒနာသမုဒ္ဒယတဏ္ဏသမုဒ္ဒယဝေဒနာသမုဒ္ဒယကာမသမုဒ္ဒယဝေဒနာသမုဒ္ဒယဖတ်တာသမုဒ္ဒယဝေဒနာသမုဒ္ဒယအကြောင်းတရား၅ခုဖြစ်သွားတယ်အကျိုးတရားက၅ခုဖြစ်သွားတယ်ယောဝေဒနာသင်္ခါရသင်္ခါရဝိညာဉ်အဝိဇ္ဇာနိယောဓရူပနိယောဓတဏနိယောဓရူပနိယောဓကာမနိယောဓရူပနိယောဓအာဟာရနိယောဓရူပနိယောဓအဝိဇ္ဇာဖြစ်ရင်ယုတ်ဖြစ်တယ်တဏဖြစ်ရင်ယုတ်ဖြစ်တယ်အဝိဇ္ဇာကြောင့်ဖြစ်တယ်ယုတ်တဏကြောင့်ဖြစ်တယ်ယုတ်ကံကြောင့်ဖြစ်တယ်ယုတ်အာဟာရကြောင့်ဖြစ်တယ်အဝိဇ္ဇာချုပ်ရင်ယုတ်ချုပ်တယ်တဏချုပ်ရင်ကံချုပ်ရင်အာဟာရချုပ်ရင်ယုတ်ချုပ်တယ်ဒါဖြင့်ဖြစ်တဲ့စုံအချုပ်တဲ့စုံဖြစ်သွားတယ်လှပါတယ်အဝိဇ္ဇာဖြစ်ရင်ဝေဒနာဖြစ်တယ်တဏဖြစ်ရင်ဝေဒနာဖြစ်တယ်ကံဖြစ်ရင်ဝေဒနာဖြစ်တယ်ဖတ်တာဖြစ်ရင်ဝေဒနာဖြစ်တယ်အဝိဇ္ဇာချုပ်ရင်တဏှာချုပ်ရင်ကံချုပ်ရင်ဖတ်တာချုပ်ရင်ဝေဒနာချုပ်တယ်သမှုရိယအစိတ်
နိရောဓအစိတ်50တော်ပြီအဲ့ဒီ50သိရမယ်ဩဒါကဖောက်ပြန်တဲ့သဘောယုတ်တရားတင်ညာနဲ့သိတာအဲ့ဒီဖောက်ပြန်တဲ့သဘောတရားမှာလက္ခဏာလေးရှိတယ်သုံးချက်ယုတ်နံကိုပိုင်းခြားတာပရိစ္ဆေဒညာဘာကြောင့်ဖြစ်တယ်လို့သိတာပြည့်စည်ပရိက္ခညာအဲ့ဒီပြည့်စည်ပရိက္ခညာမှာသမုဒိယလက္ခဏာနိရောဓလက္ခဏာဩပါရဝယလက္ခဏာအဲ့ဒီမှာအနိစ္စသဘောလေးတွေဒုက္ခသဘောလေးဩဖြစ်ပြီးရင်ပြည့်လို့အနိစ္စအဲ့ဒီဖြစ်ပြည့်နေတဲ့သဘောလေးဒုက္ခကိုကတားလို့မရတဲ့အနတ္တအနှစ်သန်းမရှိဘူးသိတာလက္ခဏာပရိဝေဒ၃ချက်ပြနာမရူပပရိစ္ဆေဒညာရဲ့ပြစ္ဆေပရိက္ခညာရဲ့လက္ခဏာပရိဝေဒညာ၃ချက်ဆိုတရားဟောရင်အခုလိုပြောတဲ့အခါမှာသင်ညာလေးနဲ့သိတယ်ဝိညာဉ်လေးနဲ့သိတယ်နှစ်ခုသိတယ်သင်ညာကတော့အနတ္တိပဲလို့သိတယ်။အော်ရူပရူပဆိုတာဖောက်ပြန်တာဝေဒနာဆိုတာခံစားတာသင်ညာဆိုတာမှတ်သားတာသင်္ခါရဆိုတာကပြုပြင်တာဝိညာဉ်ကသိတာအဲ့လိုပြောဆရာပြောလို့သိတာကိုသင်ညာသိသင်ညာအနတ္တိပဲသိတယ်။ဒါနဲ့လက္ခဏာမသိဘူး။ဝိညာဉ်ကတော့လက္ခဏာသိတယ်မဉဏ်မသိဘူး။မသိရတော့သုံးမျိုးလုံးသိတယ်။တို့ဆရာတော်ဘုရားကြီးဥက္ကန္တဘုရားကတန်ယုတ်တကရာကိုကပြီးတော့မှတ်လိုက်။လိုက်ဆိုရင်သင်ညာနဲ့သိလက်မသိဝိညာဉ်လက်ထိမဲ့မညိပညာ၃ချက်သည်ပိတ်ကောင်းနေရှေ့ရှေ့စကားအမလေးကိုကို1340ခုနှစ်တက်ကကိုရင်လေးတွေကနေဆောင်ခဲ့တဲ့ဟာလေးနော်တချို့များဘုပ္ပတနာသမားတွေဟာရှင်မရှင်ထပ်ပြောထပ်ပြောပါဦးဖေ။တင်ညာနဲ့သိလက်မထိဝိညာဉ်လက်ထိမဲ့မညိပညာ၃ချက်သည်တင်ညာကအ내ပဲသိတယ်လက္ခဏာထိအောင်မရောက်ဘူးဝိညာဉ်ကြတော့လက္ခဏာသိတယ်မက်မညိဘူးပညာကြတော့အ내ကိုအ내တွေပဲကောလက္ခဏာကောအဲမက်ညာထိအောင်တော့လက်ကောအ내ကောလက်ကောမက်ကောသိတယ်ဆိုစမ်းတင်ညာနဲ့သိပညာနဲ့သိပညာနော်တင်ညာနဲ့သိပညာနဲ့သိလက်မထိဝိညာဉ်လက်ထိမက်မညိပညာသုံးချက်သိတိချာရေးတာနော်ဒါလေးမောင်းနိုင်တိချာရေးစာအဲ့လိုသိရပါမယ်နော်ပြီးသွားပြီအဲ့တော့အဲ့လိုသိရလို့ရှိရင်သိလိုက်တဲ့နဲ့ပင်စခောရတလို့ခေါ်တဲ့၅မျိုးဟာအရသာ၅မျိုးနွားရရအဲနွားနို့ရမယ်နို့လို့နင်းရမယ်နို့ရရမယ်နို့ရန်ရမယ်ထောပါရမယ်ရက်တဲ့ရရမယ်နော်စီရစီဦးရအဲ့လိုနွားရအရသာ၅မျိုးရတယ်လို့ပဲတဲ့သီလသမารီဥပဒနာမက်ဖို့ဆိုတဲ့ဂောရတငံမျိုးရသလိုပါပဲ။ဟောမြတ်စွာဘုရားရှင်သာသနာမှာလည်းငံမျိုးသောအရာသာရပါမယ်။နော်ဘာလို့လဲလဲ။ငံမျိုးသောအရာသာရပါမယ်တဲ့။နော်သီလအရာသာသမာရိအရာသာဝိပဒနာအရာသာမက်အရာသာဖို့အရာသာတနည်းသီလသမာရိပညာဝိမုတိဝိမုတိဉာဏ်ဓတနာလို့ခေါ်တဲ့အရာသာငံမျိုးကိုလည်းရနိုင်ပါတယ်တဲ့နော်အေးဘာလပန္နိတလက္ခဏာဒုတိယအချက်ကာမလက္ခဏာကာမလက္ခဏာနဲ့လိမ္မာမယ်ဆိုတော့ပါဠိတော်မှာတော့ဘာလပန္နိဆိုနှစ်ထုတ်ရှိတယ်အဝိဇ္ဇာနဲ့ပိဋ္ဌာတဏ္ဍာနဲ့ရှင်နေတာကိုအဝိဇ္ဇာပိဋ္ဌာကိုခံနေရတယ်တဏ္ဍာတွေနဲ့ရှင်နေခါတယ်အဲ့ဒီကောင်ဘာလအဲ့ဒါရုပ်ဖြစ်လာတာကိုလည်းမသိဘူးချုပ်သွားတာကိုလည်းမသိဘူးဖတ်တာလည်းမသိဘူးတွေ့ရတဲ့သဘောလည်းမသိဘူးခံစားမှုလည်းသဘောလည်းမသိဘူးဝေဒနာလည်းမသိဘူးအဲ့ဒါကြောင့်တော့ပြောပါလားအဝိဇ္ဇာနဲ့ပိတ်ခံထားတယ်တဏ္ဏနဲ့ရှင်းတယ်အဲ့ဒီကောင်လူမအဝိဇ္ဇာပိတ်တာမခံတဏ္ဏနဲ့မရှင်းရင်ပညာရှိဟောပြီးသွားပြီဒါပညာရှိပြောခဲ့ပြီခုနကတော့တော့ဘာလပန္တိတလက္ခဏာကုသလောဒါပန္တိတလက္ခဏာပြောလိုက်ပြီအဝိဇ္ဇာနဲ့ပိတ်ဆိုတာမခံရဘူးတဏ္ဏနဲ့အရှင်းမခံရဘူးပန္တိတလက္ခဏာအဝိဇ္ဇာနဲ့ပိတ်တာမသိမှုနဲ့ပိတ်တာခံရတဏ္ဏနဲ့ရှင်းတာရှင်းနေရင်အဲ့ဒီပုဂ္ဂိုလ်ပါဠိလက္ခဏာဥပရိပန္နသပါဠိတော်ကြတော့အတွေ့အကြုံအပြောတွေအလုပ်တွေဒုစိဏိတံစိဏ္ဍိမကြံတဲ့နာတွေကျန်နေတဲ့ဒုဘာတိတာဘာတိမပြောတဲ့နာတွေပြောနေတဲ့ဒုက္ခရကမ္မကာရီဟောဗျာအတွေ့မှအပြုမှအပြောမှလုံနေတဲ့ပုဂ္ဂိုလ်အဲ့ဒါပါဠိလက္ခဏာပဲသူစိဏိတံစိဏ္ဍိကောင်းနာတွေကျန်နေကောင်းနာတွေတွေးနေကောင်းနာလုံနေကောင်းနာပြောနေအဲ့ဒါပန္နိတပဲရပြီနော်ရပြီနော်ဒါတော့အာတာတိကအတွေးမားတွေရင်ချေးဥတာပဲရင်ဥတာပဲအတွေးမားတွေကဘာလဲလဲအေးရင်ဥပြီးတော့လောက်တက်ပေါ့လောက်တက်ပြီးလို့ရှင်မာယာဆက်တဲ့ပြန်ပွားတယ်အဲ့ဒီကောင်ဒါနဲ့ကြည့်အောင်နော်
Pabalo di shero de yago ne ma kili chinye. So, e nema shi de house plant. E insas pa. Yoga chausen ng amyo. At least a specified disease to humans, including typhoid fever, dysentery, wenka yoga, sub-colored wampia, sub-polio, sub-polio myelitics, jodhi yoga, sub-yogs, gongai, pupaini twet, antrak, dongdan yoga, sub-yabin, leprosy tiyo yoga, tuberculosis, ha, eri, ยิงกองเจ้ายิงกองเจ้าชินเจ้าผิดแต่โยคะนี่กูပြောပါပြီဟုတ်ပြီเนาะဘာလဲยิงกองနေชินနေเจ้าဝန်ไก่မဲအကျော်သေးမဲပိုလီယိုဖြစ်မဲရေရယောဂရေပြယောဂတွေဖြစ်မဲအဖူးပိတ်နေထွက်မဲခေါင်းไก่မဲအကျွတ်သားတွေနားလေယောဂတွေဖြစ်မဲအာလေးချင်းကြီးကြက်လမ်းမဲချူဘကလိုးဆစ်ဖြစ်မဲအဲဒီဖလိုင်းစ်တွေရောရင်ကောင်းနေเจ้าဒါကြောင့်မလို့ယောဂ60ငါးမျိုးလောက်ဖြစ်နေပါလေ They cannot bite. These flies can only ingest liquid food. But disease transmitted by mosquito. ชีเดเมียอโซโซมเอริอะเตยลาပြီးတော့အညစ်ကြီးတွေစီရနေလာခဲ့အဲ့ဒီညစ်ကြီးတွေသူ့ရဲ့ချက်ဟိုနေချက်ကလေးကနေအခုရက်ချအာရက်ချအဲ့ဒီရင်ဥတွေဥလောက်တွေတက်တောင်းသူကလဲတော်တော်အန်တရေပေးတဲ့တတ္တဝါတစ်မျိုးတောင်းကိလေသာနဲ့နှိုင်းလိုက်ပါတယ်ဒုတိယချင်း mosquito borne disease ဆိုတော့အဲ့ဒီမော့စကီတိုကလဲရောဂါအကြီး19မျိုးလောက်ဒီ chicken ganya ဟိုလိုမျိုးကိုမှရှိနေရတဲ့တောင်ထမ်းလို့အစိမ့်ထဲမှာအဲ့လိုထဲကနေပြီးတော့ ကိုက်လိုက်တဲ့ချင်းကချစ်ကန်ကန်ရဇင်ဘာဝေဝါရတ်ခုပါထွန်960ဝန်းကျင်တိပဲကြာမှာပေါ်လာတဲ့1960ဝန်းကျင်လောက်မှာပေါ်လာတဲ့ထင်ပါတယ်ချစ်ကန်ကန်ရဆရာတို့ပြင်သစ်ရောက်တဲ့ခါမှာအဲ့ဒီဆာလူးဝစ်ပါစတာဆိုတာရှိပဲပါစတာရိုက်ဇေးရှင်းဆိုတာနွားနိုးတွေပါတွေကိုအဲ့ဒီပြင်သစ်လူမျိုးကြီးလူးဝစ်ပါစတာရဲ့သူ့ကြောင့်ဒီနွားနိုးတွေရေရှင်းဖြတ်လို့ရှိရင်ဘုသက်ပြပြပြအဲ့တော
အဲ့ဒီ chicken ganja ကြောင့်ရောတေချာဟောပြောနေပါတယ်ကိုလိုအချိန်မရတော့ဆရာဝန်လည်းမဟုတ်တော့ကိုလည်းဒေါ်လာ20လောက်ပေးရမယ်ဒါသွားတဲ့ပိသက်တွေကအများကြီးဖြစ်နေတော့သူတို့စိတ်ဝင်စားအောင်တစ်ယောက်200 20ဆို100ဆိုဒေါ်လာ200သူမလိုက်ချင်ဘူးရောဒါနဲ့မချိရအပြင်ကတော့ပြတယ်မြင်နေရစားတဲ့ chicken ganja အဲဖျားလို့ရှိရင်အပင်တွေအဖူတွေပေါက်ပါတယ်ဆေးထိုးရင်သေပါတယ်ဗျတစ်စည်းကဒီ virus so အစိုးရက Japanese Japanese encephalitis လို့ခေါ်တဲ့အဲ့ဒီဂျပန်ဘုံတော်အမိပါရောင်ယောဂရှေ့တော်အရှာလူရေတန်း3 billion people လောက်ရှိတဲ့ထဲမှာ6,800ဖြစ်ပါတယ်18,000ပေသွားပါတယ် Japanese encephalitis လို့ခေါ်တဲ့သူကအဲ့ဒီ Saint Louis မှာလည်းဖြစ်ပါတယ် Western မှာလည်းဖြစ်ပါတယ် Eastern မှာတော်တော်များများ Venezuela မှာလည်းဖြစ်တယ်တတိယဥနော့ Spray Inflammation ဖြစ်တာဥနော့ရောင်းမိပါရောင်းလာဥနော့ရောင်းဆိုတော့ဒီနေ့ကလေးတွေတော်တော်မြန်မာနိုင်ငံဟိုတရုတ်မြန်မာကမ္ဘောဒီးယားလာအိုဗီယက်နမ်အင်ဒိုနီးရှားမလေးရှားထိုင်းတော်တော်များများနိုင်ငံတွေအကုန်လုံးထိသွားပါတယ်အဲ့ဒီ Marxi လို့ Yellow Fever ပြီးတဲ့အချိန်ပဲဆိုတော့ယောဂ19မျိုးမျိုး20လောက်နောက်ဆုံးဇီးနောက်ဆုံးတွေ့ရှိတဲ့ Zika virus လို့တန်900လောက်ကိုဒုက္ခပေးပါလေ။အားလုံးဆက်ကောင်းသူ10ယောက်မှာ1ယောက်ချင်းဒုက္ခပေးတယ်။ Suddenly 700 million people get a mosquito borne illness a year နှစ်စဉ်နှစ်စဉ်ချင်းကလို့တန်900ကိုဒုက္ခပေးတဲ့အခါမှာ in over 1 million dead တန်တန်းကမျက်စံပေးပါလေချင်းကြောင့်ပေးတာဒါကြောင့်ဆရာတော်ကိလေသာကြောင့်မတည်ကြရအောင်တို့ကတော့ချင်းရင်လို့ပြောပြီးတော့ကိလေချင်းရင်လို့ပြောလိုက်ပါအခုယင်ချင်းကြောင့်ခုနကပြောပြီး nearly 700 million people get a mosquito borne illness each year resulting in over 1 million people dead တတန်းကတည်ပါလေ
Akwa Matama. Dini knows the latest news. Kuna Japanese kuna pyo pyo tomorrow say the vaccine of paw wa kan kaung na. Vaccine for the tat taw si thu ba. Tong dan yoga elo chin ne yin ga ku pyo ga bi bi. Taw pya so bya shin ga. Eh ya di chin yin go sya raw ga ki li chin yin tu ma win twin twin mi go lo lo kaung sin pi lai ta ba. Da ya ma lo. A di twi ma di. Sa twi ma di ya a twin ne ma le di kaung ga yin kaung ga sa intestinal myosis appears the external myosis to being up parlay de ko po wa wan ne ma le de ko to wa pe de sa wan kai po le de ko te la le de yin kaung ga pro so tu ataw ma ni cha le ma sia raw be do ma yin kaung na le de tha ba ma sa au ko wa to ko ma wen ya pyet ta ko lwe de taw wen sho wen le tait lwe ne ne di wen ga le pye lo sa ne wen sho ja so ko ko di u sa bai ho a mye ne mwe ni ya le sa is a la di a pya ya pye de taw khle mya lo ba khana wen wen pyet de so la so yin kaung ne ne le na le de na twa la you deal in nene le sa na wen twa so tik ting ting ya lwe de ko ko wen lwe de pyo wen lwe wen lu sa ma sa pu sat shau nene sa le na twa wen ya pyet so a ri a mi ma virus de tu a te la pi tu a twen ne ma le pyan bwa de a ri ko ba so intestinal myosis a pyan ma le bwa myo yi bwa so sa external ma le myosis pyet de lo sit dei ban so wa de da sa ja ma lo ကိလေသာဒီအပြင်းမှဖြစ်ရင်လေအပြင်းမှလေဗိဓာအာယုန်နေဗိဓာယရဏမှလည်းဖြစ်ပါတယ်အစ္ဆတိကယရဏမှလည်းဖြစ်တာဖြစ်ခြင်းကြောင့်တင်မင်ကကိလေချင်းတို့မဝင်တွင်တွင်မိကိုလွတ်လို့တရားရည်မြင်များနာပါလို့ပြောပါတယ်နောက်ကဲဝနအိုင်းမခန္ဓာရီခောဘေကွေပြင်စုပါရဏပြင်စံဥပါရဏခန္ဓာနံဒီဝဇနံဟောအာယုန်လေးကိုယူပါယုန်လေးမြင်ပြီးဆွဲတဲ့ယူပါရဏခန္ဓာခန္ဓာမူလေးဆိုရယ်ဝေဒနုပါရဏခန္ဓာသမတမူလေးဆိုရယ်သင်္ကုပါရဏခန္ဓာမလီဟုတ်တယ်လေဆိုမန္တလေးမှာဆရာတော်ကမတရားလာတယ်ဘုံဘုံတော့တဲ့ဘုံဘုံဘလောက်ကြည်ညိုဘလောက်ချစ်တယ်ဆိုလို့ရှိရင်တတိယတော့မှာဥပ္ပတ္တမြင်ဖို့ပြနာတယ်အဲ့ဒါမကြည့်ပဲနေတယ်ဆရာတော်အဲ့ဒီကားတော့ဆရာတော်ပို့ချစ်လို့လာတရားနာတယ်ဟေးသင်ညာတရားတော်နာတယ်အဲ့ဒါလေးဆွဲလာတယ်ဘာလဲလဲအဲ့ဒီဇာကားကိုကြည့်ဖို့ကြည့်ပြီးအောင်ကြည့်ခြင်းတယ်ဒီဇာကားမကြည့်ရင်ဒီနေ့ခင်မမီတော့ဘူးအဲသင်္ကျုပါရဏခန္ဓာပေါ့ခံစားလိုက်တဲ့ဝိရုပါရဏခန္ဓာပေါ့မှတ်သားတော့သင်္ကျုပါရဏခန္ဓာပေါ့ပြုပြင်ပြီးတော့သင်္ကာရုပါရဏခန္ဓာပေါ့တိလိုက်တော့ဝိရုဝိညာဉ်ုပါရဏခန္ဓာအဲ့ဒီဥပါရဏခန္ဓာ၅ပါးကိုဝဏလို့ဆိုပါတယ်တဲ့အေးအဲ့ဒီဝဏယူတော့ဓုမဓမ္မဒေသနာဉာဏ်မိကိုကြိုးကြိုးကြားကြားတရားဟောလို့ရှိရင်လေဟိုးတောင်ပေါ်လဲဟောရတယ်ရှမ်းပြည်နယ်ပြန်လာပြီအင်းယူအင်းညာလဲအဲ့တော့မိကိုကဂျိုးကြားတွေရှောက်ဝင်တယ်လို့ပဲဓမ္မဒေသနာနဲ့ပုဂ္ဂိုလ်ရဲ့ဈာဟုရှောက်ရောက်တဲ့ခန္ဓာဈာတွေကိုလည်းညံသွားအာယတနာဈာတွေကိုညံသွားဓာတ်ဈာတွေကိုလည်းညံသွားအေးသစ္စာလည်းညံသွားဒေသနာမိဘကဘာလဲလဲခန္ဓာရှိကိုရောက်သွားတယ်အာယတနာရှိရောက်သွားမိဘတွေကအကျိုးဈာတွေကိုရှောက်ဝင်တယ်အဲ့ဒီတိုင်းပဲဓမ္မဒေသနာတရားညံကလည်းသမီးမငယ်ရေခန္ဓာဘောကိုသွားဟဲ့အေးအာယတနာသွားဟဲ့ဓာတ်ဘောကိုသွားဟဲ့တတဝရရဲ့အတွေးမတွေကိုဘေးကိုဖယ်ပြီးတော့ပယ်ဖြောက်နိုင်လို့ညင်မီးလျံနေတောက်ဖို့ရန်အတွက်ရှေ့ပြီးဖြစ်တဲ့မိကိုညာနေကိဇာလသံဗုဒ္ဓနာတော်ပုဗ္ဗင်္ဂမောတိဒုမောဝိယဒုမောတရားဒေသနာညာအရင်နာရတယ်တရားနာပြီးမှတရားထိုင်တရားထုတ်အဲတတဝရရဲ့အတွေးမတွေအရင်ဘေးကိုပယ်ဖြောက်ညင်မီးလျံလေးတောက်ပြီးတော့မှတရားစခန်းနဲ့သူကတရားနာပြီးတော့မှတရားထိုင်ပါဗျာအေးတိတ်ထန်ခန္ဓာအညစ်တွေကိုမျောတဲ့နေရာပြင်းမှန်းမှုတွေပဲရောက်တဲ့နေရာရှင်ရင်မှုဖြစ်စေတဲ့နေရာအဲ့ဒီစက္ကန့်နဲ့ရေးသွားချိုးတယ်။ဒါကြောင့်မလို့ဩဒိဏံသတ္တနံသရီရမလံပဝါတိပရိသမံဝိနောဒိတိဝိသုတ်တင်ဩဘာရီတိ။ဟောဒီလိုလားတဲ့တီတာကဩဒိဏသတ္တနံရေနိမောသောသတ္တဝါတို့ကိုသီရိသရီရမလံရေလဲဆင်းလိုက်တာနဲ့သရီရမလံအငြိကြီးတွေကိုပဝါရီတိမျောပလိုက်ပါတယ်။ပရိသမံဘေးအန္တရာယ်ပြင်းမှန်းမှုကိုဝိနောဒိတိပယ်ဖြောက်တယ်။ဝိသုတ်တင်သင်ရှင်းစင်ကြီးခြင်းကိုဩဘာရီတိဖြစ်စေတယ်။ဒါကြောင့်မလို့တိတ်ထန်စိတ်ကံခုနပြောရပြီဗာရလေအေးစိတ်ကံအဲ့ဒီစိတ်ကံကမထေမြတ်တိတ်ထန်ကိုခုနကပြောခဲ့ပြီစိတ်ကံကဘာလဲပြောခဲ့ပြီတိတ်ထတန်ခါတော်ရှင်သမတ်တွေကိုချင်းကပ်ပြီးမေးလိုက်ရင်တန်တရားတွေပျောက်သွားတယ်ယုံမပဲပြောဖို့ထေရှင်မြတ်တို့ထံကိုချင်းကပ်ပြီးမေးကြစို့ပီတိအဲပီတံတောက်ပြီးတဲ့ရေကိုသိမယ်ဆိုတော့အကျိုးတရားကိုသိတယ်အဋ္ဌပရိသံပေးတာအကြောင်းတရားကိုသိတယ်ဓမ္မပရိသံပေးတာတရားနဲ့ရှင်တဲ့ဓမ္မပသင်္ညိတဒါလေးဖြစ်လာပြီတရားနဲ့ရှင်တဲ့
PD ni pilih lagi, pamosa ni pilih lagi. Kudian ni ada PD anuja ni pamosa ni korang pali. Ani anuja ni ayen ni pilih, ni tu dia PD. Dema ini tau cak. Ani dema ini tau cak, kau sih ni bang nyeng dua ni pada di. Kau sih ni bang nyeng dua ni dia ni. Pada di pilih ni, cinta dua ni. Besar ya lah, maya bu, si cinta dua ni. Tuka, ani tuka si dia. Tukhi no, tukha li nilong ni masin, tamma seitan tamari yati, chanda ma, chanda risa, paishan shira upura mabu, sikali chanda ma, kaya sikta padadi li, pima chanda, chanda ma, seitan tamari yati, sikali tiki li, do di pali li jepo de, sikma chanda yin, sikni jepa ya huya, sikpula yin, pecha ya huya, tamma seitan tamari yati, sikali tiki ma tamari, sikali tiki, oh, tiki yata puna hota iman zwa, Neza go neza lo miyene, doka go doka lo miyene, anada go anada lo miyene, molo jen neza lo miyene, tuka lo miyene, tuba lo miyene, ata lo miyene. Yadabu na hodema za paza na di di, di yin nebira niyan pobi, niwe bi, nebira niyan pobi yana huwaka menyeo tan doa bi. Hobya witen menemo yao doa bi. Gosara tuba vachin tong le, ata riba da do da da riba da na gosara bawa da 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 bosenga. Dukha dhanankari dhaka. Chathalo, Adhariva mimiri udha jyongu, Taripadana gosara, Taripadana ayahuna, Taripadana shima pala, Adhapi variyaya. Tamasinya tatimaya, ho. Variyaya, tatiya, piyaya, ari, ari ne, chuli ne, trukhthai. Variyaya sora, chosamu liya, tati liya, nyang liya, nyanga chunli ne. Ayahuna ma tati liya ne, trukhthai. Ada riba itu ada dari badan gosara, power itu ada dari bosenya. Dari badan biru apa itu? Bosen kau nampak biru apa? Ini bosen kau nampak biru ini wajah umur di biru apa? Ini untuk siapa tangan orang itu pernah? Siapa tangan orang itu yang nawa? Tahu tidak tadi wajah? Tular kau ni siapa tu sih? Tiada di mana? Tiada di mana yang tadi apa buat? Cinyulah, cinyulah lulus lulus ni baral. Cium ni ada yang ni doa mana dikehendak, ni dia semua. Nalung tuan naya, nalung tuan mana yang kama, ini dia dia terdik naya, ini dia dia terdik naya. Doa tu je dia dia pihat, tu je dia pihat doa. Tadi sama dengan yang dia, siapa yang boleh, tadi pernah, tadi pernah ni boleh, boleh ni, wajah wajah ni, ni mana kah, pun orang boleh. Eh, ada zaman lo, tiada lo korang, tiada, tapi mana kainnya le, tangan nama kainnya le, asyam bayari, awi no, ada le. Oh, tadi zaman ni yang ya abi, ya abi so ini tadi beran ini tadi lene, tadi lene buah ni abi, kaya buah ma, urina buah ma, seik buah ma, dema buah ma, lalu dua beran kaya ini adu buah, kaya gua adu balu siu, urina gua dua balu siu, seik gua ni salu siu, oh kena kena, piang ni ni dah, memilih, dema gua anak dalu siu, limu lira na siu yang, oh kena gua piang abi. Kebawa malu tan kau ni alau duka bi, ini tan kau ni alau ma, ada le, mosquito, they can transmit a disease without being affected themselves. Nearly 700 million people carry mosquito bomb. Illness each year resulting in over 1 million death. Ni lu tan kau ni alau duka bi, ini ku tatan tiri. Cendolu, jendolu. Pada tadawari, tora mana mati demiya? Purusnya bawa nasi. Atin cina na dimaroh tadawu. Cengkai dana maksudu disease koro. Tu jang pilih jawab sakumulu jang. Lutan tatan tiri lu suara. Tang konya utuka pilih. Kawama sebo pun tebo. Tang kona rongsi deh ya. Konya dulu lu utuka pilih suara. Do cira wara temagaro. Nyata biaya tiaga mana tiaga mati. Do we pipi. Dukha Pivare, Pongji, Lu, Tira Shem, Tiyu, Kala, Tamara, Taramza, Tati, Shinyata, Dhuma, Thava. How we know? Eri Vruma Matare, Kirita, Tana, Dhuma, Mnana, Malaipo, Dhoda, Dhuma, Mnana, Malaipo, Mana, Dhuma, Mnana, Malaipo, Aweja, Dhuma, Mnana, Malaipo. Aweja, Pilarata, Nila, Se, Pasu, Le, Dwara, Pongji, Mulu, Malayula, Lere, Tamara, Imulu, Malayula, Lere, Kuara tan tetan suara dua ro atin cipa, aneka zati tan aran tiada dengan ganai ini ha, aneka zati yang ha, aneka zati tan aran tan awi tan ane bina bayar je boleh hoga lah.
Tu mah makan mian lah, tu kau pegi dah. Tu naik jalan lah mah. Ho. Aneka jadi, tanah tanah, wih tanah, bih tanah. Kaya kerja, kan ini kau cium pun mian lah, sahaja tu naik jalan lah mah. Tunggu kau teh jodih, mian mian kuat. Napa nak gaya kaji? Napa tak belum naik nafuh? Eri cah mah, mian suap dia kah. Poli mana, siapa lagi yang mah? Di tengah yang jadi dalam makanan ingin saya tahu mana dalam perasaan le lidah ini keluar dari mana ajaing, tambara apa, wangi apa, penyanyi apa, sejauh ini mana apa, bima apa, terasa apa, ajaing bawa masa tadi, cingin le sura kiri cingin dua mawen, dua minggu lo, tiari cing dong nangja wasir lo, no, ada le kiri dana dua cingin anda yang ciri lo, dia anda ciri kiri dana miago, dia napi Nara dan cintung biru, mesah dua ini berpihak nanti pilih, demak lambu, show nanti, tanda wajah duka mian, yudin nanti tu mian, pihak apa sih kau tu, dari. Si nanti tanya cikgu ada tak nak? Tanaya aku doa mian, tanaya aku tiang tan. Tanaya lah mian, bumi mian lah daru. Kongsiya sugami, kongsiya sugami. Mian mau bumbu lo kudu bumi angsu, kau mau boleh mian angjang. Tada wa kau mau angjang, kanga dah si mandori. Kana leh mi kana leh, pasura garo loga zaga. Mian leh mi mian leh, pasura garo. Kau lemah si nombi bayar tanya. Ho biar lu tagi raga. Handa dani begu mande yami wo, wajar maten kara bamaari nata marita. Begu sebana deche damir. Handa tadang si sewali zangam yamana be teyaji miasiu. Tajui romu gaya tapi, kana ro inu inga guru semia. Tige mian peman gaya lebi. Tani dani ku ka kala nai wa. กูที่นายยงเป็นมิวส์ฮงดีเสียงของตาโมยินยันด้วยมิวตัวโอ้ของผิวกาที่บางเชียงนี่วันดวงสมีเสด็จเชิงอะไรนั่นโอ้ยินดูยินนาตาดเลยอาหูครูนั่นแต่ด้านเดินเชิดตาลูกอาอามันเดียมีดรีเดียดีมามาอย่างลูกเทนเชียจะยิ้มยิ้มจ้ารู้มือเว็บบังถึงข่าวราเส้นทาวราเบม้าเจ้าเบียนดู ขึ้นมาเสียเรื่องกรรมไม่ใช่ว่าเลยที่ทำไมยุ่งพิจารณาเรื่องอะไรดีวิญญาณมาพิสูจน์ตัวเสียบาปอีกวิญญาณมาเล็กนั่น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 เย็นเนี่ยพี่กันเลยไม่เสียพี่กันเลยไม่เสียในนามุทิศยาตมีอาวิชากสาราเจ้าที่โยกิรุยสิกดาชาจาวิโรนิสาวัตารุวารา ทุกข์วัฏจารุวารกาอนัตตาวัฏจารุวารกาอภิมาริณามะมิมะเลวมะปุมะสะมีมิเนตริเตยานิสัมภาริตาโกสิโกงะปิสุวิจาวะกุโลสัมภาริตามีอะมาเลมะมิเนชิอะยะมาเลมะมิเนสายะมาเลมะมิเนตวายะมาเลมะมิเนนายะมาเลมะมิเนที่อะตุยะติยะรุมะเลมะมิเลจาวะเน มีแต่เดียวว่าด้านหรือมีแต่เดียวว่าด้านหรือโอ้ท่านนี้มาเจียมมาเจียดรีทงยิ่งจะดีกว่าด้วยเพราะที่นี่ชีวิตจริงมีบางอย่างก็มองมาดูว่าชีวิตธรรมดาเนี่ยดูเช่นกูมองนายมันเงี้ยเนี่ยตามมองส่วนมีแต่ทำให้มันเกิดสิ่งต่างมีแต่สุรุยธรรมดาเป็นเสียงเจียมไปจากอีท่านนั่นดูที่อารมณ์น่าจวนเราละจากกูนั่นดูเช่นอับปังตัวกูนู้ดีอับปมาระคอเรตัวกูเปียกู